เดียรณาจ้วยเอาลาจาโตโยกีตุรสิมยาอาลุสิอิจฉันตาจิโกอิจฉัมมาจิปิสงสวนิพระเจ้าหอบโยมญาติเมตสัตติยามยาโกนาเลนานัญญาบาสีนาเรอไดเลติจาบาสีติเรไดเลดีบวะดีขันธามะสွญญะกิโกทุกขะโกละสะติเอา เจียนจันโจโกบวามยาอาทุในญาบาสีลุชิวซวาเมตตาพุทธะไปไล่ไปเนาะติสสะเตยะรอดุโกฮอจายาไนติสสะ4บาญัตเตยะรอดุโกสยามกุตยัมบุญญันโดญัพพิโกรอดัยอจิเมทูดวินติเมออมเมนโดมูปิตัตตวะวินิยะอะปองโดอา ติสสายีอิอมัยสีโรดุกุไตจุยโดมูเปถะโดมหากรุณาโดชินบุทธังมัสสวะพะยาศีโกโรมยัจจีอิกงโดจีสุโดมัสสวะพะยาศีโกโรมยัจจีก้องสวาฮอจะสงมะโดมูเกยิสงมะโดมูติอะไดไลนาจิ้นส่องโดปุคคโกอะปองโดอา จิตสังดุโรอะลยออคามะลินโตอโจจีสุอะทุโรโกปิสีดัตโตธัมมังเตยารอมยัตโตอิกงโตจีสุโรยัสสะพะยาศีโกโรมยัจจีอิอะสงอมะธัมมะเดตนาโดโรอายะนิเนปาวณะท่องงายางาเซขวนะคุเนไตไตอะด้นสีตีดั่นไขเมออออะเซอะเส ทิ้งทิ้งสาวเสียวดอมูลาจะกงโตตังกังตังการอมยาอบาวโนอีกงโตจีสุโรเนตกว่าอุเซอาอิทิสสะลีบามยาเตียรอดุกุกูไรเลนนาจาติสิในเอายกิอบาวตุโรกงโตอาเลยะคุเกตุตะพันเปียนเลยฮอบโยญญ์จาปยัตตะในเอานิเบลัมปะตนเต็นสุบะปิโดมูเกจาโต ဘဝတပါးသူကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေသဖခင်ဂျေဇုရှင်နှင့်မွေသမီးခင်ဂျေဇုရှင်ကြီးတို့၏ဂုံဂျေဇုဆရာသခင်ဖြစ်တော်မူသောဂျေဇုတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအားဖြင့်၎င်းဂျေဇုဆတ်သောအားဖြင့်၎င်း ဦးဇင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေစုဆတ်သောအနေနဲ့ခေါ်ကြသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်သာဓုသာဓုသာဓု แกยะนี่เตยารณาจ้วยเอาลาจะดอเตยาฉิกินตุรเซอะปองโตเนตะกวะเมนตายวาเดตะตะไวมิเตนนิไถจะดอลุณะมะยาสวาตัตตะวะอะปองโตติยะนี่ยะคุยะมะสะฤกายะดุสะไรวะสีดุสะไรมะโนดุสะไรหุโซอะดอ မကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံအကုသို့ကံတရားများမှဝေးစွာရှောင်ရှားနိုင်ကြပါစေ။ကာယတုစရိုက်ဝစီတုစရိုက်မနောတုစရိုက်ဟုဆိုအပ်သောကောင်းသောကာယကံကောင်းသောဝစီကံကောင်းသောမနောကံကုသို့ကံတရားများကိုအစဉ်မပြတ်ပွားများအားထုတ်နိုင်ကြပါစေ။ ယခုဘဝယခုခဏဗုဒ္ဓမြတ်စွာသာသနာနှင့်ကြုံတွေ့ကြိုက်ကလေးမှာယုံကြည်ယုံမှနိုင်ကြသောမိစ္ဆာအာဇီဝဖြင့်အသက်မွေးဝမ်းကြောင်းပြုခြင်းမှရှောင်ကျဉ်၍မြင့်မြတ်တန်ရှင်းစင်ကြယ်သောအသက်မွေးဝမ်းကြောင်းတမန်အာဇီဝဖြင့်အသက်မွေးမြူနိုင်သောပုဂ္ဂိုလ်များဖြစ်နိုင်ကြပါစေ။ ဒီဘဝဒီခဏမှာပဲသာသနာတော်ကြီးရဲ့အနှစ်သာရလူဘဝရဲ့အနှစ်သာရလို့ဆိုအပ်တဲ့အဓိသီလအဓိစိတ်အဓိပညာ
ခိုင်မြဲသောသီလပိုင်ရှင်ခိုင်မြဲသောတမာတိပိုင်ရှင်ခိုင်မြဲသောပညာပိုင်ရှင်များအဖြစ်နဲ့နိဗ္ဗာန်မဲ့ဖို့မျက်မှောက်ပြုနိုင်ကြပါစေလို့ဒီနေ့တို့တရားနာပိသအားလုံးဆုတောင်းမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်ကဲအားလုံးကြားခဲ့ကြတဲ့အတိုင်းပဲယခုဦးဇင်းပြောလိုက်တဲ့ဇာကားဤဟာ ဒီနေ့မြတ်စွာဘုရားသာသနာတော်နဲ့ကြုံခြင်းလူအဖြစ်ကိုရခြင်းတရားဓမ္မများကိုကြားနာခွင့်ရခြင်းယဟန်တန်ခါများဖူးတွေ့ခွင့်ရခြင်းဆိုတဲ့ယရဏသုံးပါးနဲ့ကြုံတွေ့နေတဲ့သူတော်ကောင်းတို့ရဲ့ဘဝမှာအဖြစ်သင့်ဆုံးအလုပ်တွေကို ဥစွာဒါမေတ္တာပို့ပေးလိုက်တာပဲလို့ဒီလိုနားလဲရပါဘုရားဗုဒ္ဓဘာသာမှန်ရင်ခုသူတော်ကောင်းတို့ဘာဘာသာကိုးကွယ်တာဗုဒ္ဓဘာသာပါဘုရားဗုဒ္ဓဘာသာဆိုတော့ဘုသူအဆုံးမကိုးကွယ်တာလေဘုရားအဆုံးမပါဘုရားဘုရားရှင်ရဲ့အဆုံးမဘုရားရှင်ရဲ့အဆုံးမကိုသူတော်ကောင်းတို့အမှန်တကယ်ကိုးကွယ်သူတွေဆိုရင်အကုသို့ဖြစ်မဲ့ မကောင်းတဲ့ကာယကံတွေမကောင်းတဲ့ဝစီကံတွေမကောင်းတဲ့မနောကံတွေလှုပ်တင်လာမလှုပ်တင်ဘူးလားလှုပ်တင်ပါဦးဗျာဒုစရိုက်တရားတွေကိုဝေးစွာရှောင်ရှားရမယ်တဲ့ဒါပထမအချက်ပါဗျာဒုတိယအချက်ကသူစရိုက်ခုတော်ကောင်းတို့တွေဟာဗုဒ္ဓဘာသာလို့ခံယူထားရင် ကိုကိုကိုပြန်မေးစမ်းမြင့်မြတ်သူတွေဖြစ်တဲ့သလားယုံညံ့သူတွေဖြစ်တဲ့လားမြင့်တော့မြတ်တော့ဟုတ်တယ်နော်မြင့်နေဆိုတာကစိတ်နေစိတ်ထားလဲမြင့်ရမယ်ကိုကျင်တရားလဲမြင့်ရမယ်အသိပညာလဲမြင့်ရမယ် ဟုတ်ပြီနော်။နောက်မြတ်တယ်။နေ့စဉ်နဲ့မြတ်တနေ့တနေ့ကိုဘဝအချိန်နေကုန်သွားတော့တရက်ပြီးတရက်အချိန်ကုန်သွားတာဟာကိုယ်သက်တမ်းနေတရက်တရက်အိုလာတယ်လို့ပြောလို့မရဘူးလား။တရက်အသက်ကြီးလာတယ်လို့ရောပြောလို့မရဘူးလား။ အေးတရက်သေးကနီးလာတယ်လို့ရောဟုတ်ပြီအဲ့ဒီတရက်တရက်ကြီးလာတာနဲ့အမျှကုသိုလ်တရားတွေဟာတနေ့ကုန်ရင်တနေ့စာတိုးပွားတယ်မတိုးပွားတယ်အေးစစ်စစ်စဉ်းစားနော်တရားတစ်ပွဲတစ်ပွဲနာရဖို့လည်းမလွယ်ဘူးဟုတ်တယ်နော် အခုဒီမှာတရားပွဲကြီးဝေယဝတ်စပြုရတာကိုမလွယ်လို့ကျေးဇူးရှင်ဆရာတော်ကြီးကမနစ်ကလာပြီးတညဟောတော့မင်းတညနဲ့တော့နဲတယ်တဲ့ပြင်ရဆင်ရတာနဲ့မတန်ဘူးတဲ့အဲ့တော့နှညလုံးဆိုတော့အခုဒီနေ့ခင်ဗျားတို့နှညရတယ်နော်အဲ့တော့တရားတစ်ပွဲတစ်ပွဲနာရဖို့ပြင်ရဆင်ရလောက်ကံရသမ်းရဝမ်းရလွယ်လာလွယ်ဘူးအဲ့မလွယ်တဲ့ မလွယ်တဲ့ထဲကခက်ခဲခဲလှုပ်ထားတဲ့ထဲကတရားပွဲကိုအကျိုးရှိစေခြင်းနဲ့ကိုဆရာတော်ကြီးကတော့မိတ်ရှိလိုက်တယ်အာရပါရဆုံးမသွားစမ်းမှာတို့တက္ကရာမတွေဦးနော်အဲ့တော့ဦးဇင်းကအေးအေးစေးစေးလေးတို့တော်ကောင်းတို့စိတ်ထဲမှာစနစ်တကျအာယုံဆိုင်ပြီးတော့ငါတို့ဘဝတနေ့တနေ့အချိန်ကုန်သွားရင်ကုန်သွားတာနဲ့အမျှ ထိုက်တန်တဲ့ကုသိုလ်တရားတွေပွားများနိုင်ဖို့လိုအပ်မလိုအပ်အကင်၍မပွားများနိုင်လိုက်ဘူးဆိုရင်အဲ့ဒီနေ့ဟာမြတ်သလားရှုံးသလားမြင့်မြတ်ဆိုတာအဲ့ဒါမြင့်တနေ့တဲ့တနေ့တော်တော်ကောင်းတို့ရဲ့အတိတရားတွေမြင့်မားလာစိတ်ဓာတ်ခွန်အားတွေမြင့်မားလာရမယ်ဟုတ်ပြီနော်စိတ်ကတနေ့တနေ့အသက်ကြီးလာတာနဲ့အမျှ ယုံညံ့သွားသူဖြစ်ရမလားမြင့်မတ်မြင့်မြတ်လာသူဖြစ်ရမလားဘုရားဗုဒ္ဓဘာသာမှန်ရင်အဲ့လိုကြိုးစားနေရမှာ
ဟုတ်ပြီနော်အဲ့တော့လောကမှာယေရှုအများဆုံးသူထက်ယေရှုကြီးတယ်လို့မရှိတော့ဘူးတဲ့ယေရှုကြီးတဲ့ဒီတတ္တဝါတွေအတွက်ယေရှုများတဲ့ယေရှုအများဆုံးပုဂ္ဂိုလ်၃ယောက်ရှိတယ်တဲ့ဖခင်ကယေရှုအများဆုံးဘယ်လောက်ပုဂ္ဂိုလ်ဘယ်နှယောက်ရှိလဲယေရှုအများဆုံးပုဂ္ဂိုလ်၃ယောက်ခေါင်းစဉ်ကသူကအင်္ဂုတ္တရနိကေတင်တိကနိဗ္ဗအင်္ဂုတ်ထိုထဲမှာဘဟုကာရကသုတ်ဆိုပြီးတော့ရှိတယ်ဘဟုကာရသုတ်အဲ့တော့ဒါကစာမရှာလိုတဲ့ပုံကိုယ်တွေအတွက်ပြောတာအဲ့တော့ဒီလူတွေကတော့ကာတွန်းတောင်ဖတ်တဲ့လူတွေမဟုတ်ပါဘူးအဲ့တော့အလုံးမှတ်ထားယေရှုမြားဆုံးပုဂ္ဂိုလ်ဘယ်နှယောက်ရှိလဲနံပါတ်1မအောင်နဲ့ဦးမအောင်နဲ့ရမ်းမအောင်နဲ့ဦးအခုဖခင်ကပြောမှာအခုဦးစင်းပြောတဲ့ဇာကားကဦးစင်းပြောမဲ့ဇာကားလားဖခင်ပြောခဲ့တဲ့ဇာကားလားဖခင်ပြောခဲ့တဲ့ဇာကားဖြစ်တဲ့အတွက်ခင်ဗျားတို့ခံမှန်းပြီးမအောင်နဲ့လွဲကုန်မယ်ဟုတ်ပြီနော်နံပါတ်1သူတော်ကောင်းတို့အတွက်ယေရှုအများဆုံးပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတော့ဖခင်တရားတန်ခါကိုယုံကြည်ကိုးကွယ်စည်းကပ်စေတဲ့သူတဲ့ပြန်ပြောဘုရားယရဏတရားယရဏသံဃာယရဏယရဏသုံးပါးကိုယုံကြည်လာအောင်ကိုးကွယ်စည်းကပ်ဖြစ်အောင်လမ်းညွန်ပေးတဲ့ပုဂ္ဂိုလ်ဟာယေရှုအကြီးဆုံးပုဂ္ဂိုလ်နံပါတ်1ဟုတ်ပလိုက်မိမိကိုဖျားနဲ့တွေ့အောင်တရားနဲ့တွေ့အောင်တန်ခါနဲ့တွေ့အောင်ဆောင်ကျင်းပေးခဲ့တဲ့ပုံကိုယ်တွေမရှိလားအသီးသီးအသီးသီးရှေးဥစွာလက်ဥစရာမြည်တိုက်စွာသာပုပ္ပါစရိယမိနေဖခင်ဗျားတို့မိခင်ဖခင်ကျေးဇူးရှင်တွေမရှိလားဒီမိဘတွေကအခုမွေးလာတဲ့ကလေးလေးတွေအစဘာမှနားမလည်တတ်ခင်ဘုန်းကြီးကြွလာတဲ့ဩကာလုံးတာတုလုံးနော်တနေ့နဲ့တနေ့နဲ့အခေါ်မတူလို့ကလေးတွေသင်ပေးတာကိုမတူနော်ဟိုအောက်ကတင်ပြီးတော့အောက်ကအောက်ကနော်ဒီဘက်အထက်ရှမ်းပြည်ဘက်ရောက်လာတော့ဓာတုဓာတုနော်ဟိုဘက်တောင်ပိုင်းဘက်သွားလိုက်တော့ဗုဒ္ဓောဗုဒ္ဓောဟာရှုပ်ရှက်ကိုခတ်နေတာပဲနော်အဲ့တော့ဘလို့ပဲဖြစ်ဖြစ်ကလေးလူငယ်လူငယ်လူမမယ်ဘဝကလေးကရင်ဖရာတရားတန်ခါကိုသိအောင်မိဘများကကျေးဇူးမပြုခဲ့ဘူးလားဒါကပထမအခြေခံဗုဒ္ဓဘာသာဖြစ်ရခြင်းရဲ့အကြောင်းရင်းဟုတ်ပြီနော်ဒါကိုမိဘတွေကသူတော်ကောင်းတို့အတွက်ကျေးဇူးများမများအဲယရဏသုံးဘွားကိုးကွယ်စည်းကပ်တတ်တာနဲ့ကိုးကွယ်စည်းကပ်ဖြစ်အောင်ပံ့ပိုးပေးခဲ့တဲ့ကျေးဇူးရှင်ဟာတဲ့ကျေးဇူးအများဆုံးပုဂ္ဂိုလ်ပဲတဲ့ဟုတ်ပလားအဲ့တော့နောက်တစ်ခါဖယားဆိုပါလေဖះမသိဘူးလားခုခင်ဗျားတို့ဖះကိုမကိုးကွယ်ဘူးလားနေဒီလူတွေကြည့်ရနည်းနည်းထုံထုံထိုင်းထိုင်းနဲ့ကြုတ်ပြောတာကြားလားမဟုတ်ဘူးဦးစင်းပြောတာကိုတင်းတင်းကွဲကွဲအကုန်ကြားလားသိကြတယ်နော်မကြားရင်ကြုတ်ကဆောင်းပေါက်တွေရွှေခိုင်းမှာနော်ကြားလားကြားရင်သိချဖြစ်ဖះဆိုတာဘာလဲမြင်သာမြင်သာတော်တော်အထင်ကြီးပြီးနှညပေးတာနော်ဖရာဆိုတာသစ္စာ၄ပါးမြတ်တရားကိုဆရာမကူတယံမူညံတော်ဖြင့်မြတ်ဖြင့်ပိုင်းခြားထင်ထင်သိမြင်တော်မူသောဒီလိုမပြောဘူးလားအဲ့တော့သစ္စာသိတာဘာခေါ်လဲဖရာသစ္စာ၄ပါးသိတာကိုဟဲ့ဘာလို့အတန်နေတူးနေလဲပြောစမ်းဖះဆိုတာဘာလဲအဲဘုဇတိတိဘုဒ္ဓဆိုတာဗုဒ္ဓဆိုတာသစ္စာ၄ပါးမြတ်တရားကိုဆေယမကူသယံမူညံတော်မြတ်ဖြင့်ပိုင်းခြားထင်ထင်သိမြင်တော်မူတာကိုဘာခေါ်လဲဟုတ်ပြီနော်ဖះဆိုတာဘယ်လိုပုဂ္ဂိုလ်မျိုးလဲပြောတော့မှသစ္စာတရားဟောတတ်တာဖះပေါ့
ယိုးယိုးလေးပြောဟုတ်ပြီနော်သစ္စာ၄ပါးကိုသူကိုယ်တိုင်မသိဘူးလားသိတဲ့အတိုင်းတတ္တဝအများကိုသိအောင်မြတ်စွာဘုရားကလမ်းညွှန်မှုတွေမပေးဘူးလားအဲ့တော့ခုနလမ်းပြသူတွေထအော်လိုက်တာရှိတယ်အဲ့တော့မြတ်စွာဘုရားဟာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတော့မှလမ်းပြတဲ့ပုဂ္ဂိုလ်လောကကိုလမ်းပြတာဟုတ်ပြီနော်အခုသူတော်ကောင်းတို့ဘုရားကိုသိလားဘယ်လိုဖြစ်ကြဒီရောဘုရားကိုမသိသေးဘူးလားဟမ်ကုသတော်ကောင်းတို့ကိုးကွယ်တာဆင်းတုကိုးကွယ်တာလားအဆုံးမကိုးကွယ်တာလားအဲ့တော့လောကအမှန်တရားတွေဆုံးမတဲ့တပုဂ္ဂိုလ်ကဘယ်သူလို့အဲ့တော့ဘုရားကိုသိလားအေးကြောက်စရာကြီးပါလားနော်ဘုရားသိတယ်လို့ဖြေဖို့တောင်တော်တော်စိုးရိမ်နေတဲ့ပုဂ္ဂိုလ်တွေဘုရားကိုသိလားဂိုင်ကြီးအော်မကိုရတာဟုတ်ဟုတ်ပြီနော်တိဖျားဆိုတာဘာလဲသိဖို့လိုသေးတယ်တော်ကြသူများကသူများကမေးတာမဟုတ်ပါဘူးကိုကကိုတဲ့ဖျားဘာမှမသိရင်ခင်ဗျားတို့လမ်းမှန်ပေါ်ရောက်ပါမလားအဲ့တော့ဖျားကိုသိအောင်ပြောပေးတဲ့ပုဂ္ဂိုလ်တရားကိုသိအောင်ပြောပေးတဲ့ပုဂ္ဂိုလ်တန်ခါကိုသိအောင်ပြောပေးတဲ့ပုဂ္ဂိုလ်ဟာကိုယ့်အတွက်ဘာလဲကျေးဇူးအများဆုံးပုဂ္ဂိုလ်တဲ့ပြန်ပြောဘာကိုသိအောင်ပြောပေးတာအမလီအမလီမလီဒါကြောင့်ဘုရားတရားတန်ခါကိုယုံကြည်ကိုးကွယ်စီကပ်စေတဲ့သူဟာလောကမှာကျေးဇူးအကြီးဆုံးပဲလို့မြတ်စွာဘုရားကပြောတာဘုရားသိဖို့ကိုလွယ်သလားမလွယ်ဘူးဒီနေ့မြန်မာနိုင်ငံဥစဉ်လှည့်ပြီးတရားဟောနေတာတော်တော်များများဟာဘုရားမသိတဲ့ပုဂ္ဂိုလ်တွေများတယ်ဒါမို့လို့တကိုယ်ကြီးတဲ့ဘုရားလိုက်ရှာတယ်ရွှေရှိတဲ့ဘုရားကိုးကွယ်တယ်ဟုတ်ကလားရောင်ကြီးတော်လွတ်တဲ့ဖရာလိုက်ရှာတယ်ဟုတ်ကလားဟဲ့ဖရာမှမသိပဲဟုမသိတော့ရွှေရှိမှဖရာထင်တယ်မန္တလေးမဟာမြတ်မုဏိဆိုတော့မန္တလေးမြို့သူမြို့သားတွေကမဟာမြတ်မုဏိမှဖရာထင်တာဟိုမန္တလေးကိုပြောတာပါဟိုရန်ကုန်ကကောင်းနေကြတော့ရွှေတကုံမှဖရာထင်ဟုတ်ကလားဖះဆိုတာအဲ့မဟာမြတ်မှုနေရွှေတကုံတန်ပုတ်တွေခြေပုတ်တွေကိုပြောတာလားဖះဆိုတာဘာလဲသစ္စာလေးပါးမြတ်တရားကိုဆရာမကူသယံဘူးညံတော်မြတ်ဖြင့်ကိုတော်တိုင်ပိုင်းခြားသိပြီးသစ္စာတရားဟောတတ်တဲ့ပုဂ္ဂိုလ်ကိုဘာခေါ်လဲအဲ့တော့မြတ်စွာဘုရားဆိုတာလောကကိုလမ်းညွှန်မှုပေးမပေးဘာတရားတွေပေးခဲ့တာသစ္စာတရားမမှန်သောတရားလားမှန်သောတရားလားအဲ့တော့လမ်းမှန်ပြတော့မူသွားတာဘာခေါ်လဲဖះဖះဆိုရင်အဲ့လိုသိရမှာအဲ့တော့ငါတို့ကအဲ့ဒီရွှေစင်းတူတွေငွေစင်းတူတွေကိုကိုးကွယ်တာလားအဆုံးမကိုကိုးကွယ်တာလားအဲ့တော့ဖះကိုကိုးကွယ်စီကပ်သူဆိုရင်အဆုံးမကိုမလိုက်နိုင်ရင်ဒီပုဂ္ဂိုလ်ကဖះသိတယ်လို့လားမသိတယ်လို့လားရှင်းပြီနော်နောက်တရားမြတ်စွာဘုရားဟောကြားခဲ့တဲ့တရားတွေဟာဖះဟောလို့တရားဖြစ်သွားတာလားတရားအရှိကိုဖះဟောသွားတာလားဒါဖြင့်ဒီတရားတွေကဘုရားဟောဟောမဟောဟောရှိနေတဲ့တရားမှန်းနေတဲ့တရားဒါဖြင့်ကောင်းတာလို့ရင်ကောင်းကျိုးပေးမယ်လို့ပြောကောင်းတာလို့ရင်အကြောင်းတရားနဲ့အကျိုးတရားအကြောင်းကောင်းမှအကြောင်းမှန်မှအဲ့တော့ကောင်းတာလို့ရင်ကောင်းကျိုးပေးတယ်မကောင်းတာလို့ရင်တူသောအကျိုးအဲ့ဒါပါလေတရားအဲ့ဒါပါခေါ်လေတရားပါဗျာစောက်ကျိုးနေနော်ဘယ်လိုခတ်ထုံလုံးနေဖြစ်နေလဲမသိဘူးကောင်းတာလုပ်ရင်ကောင်းတာပါဗျာမအော်လို့မရတော့ဘူးမကောင်းတာလုပ်ရင်ကောင်းတာလုပ်ပြီးမကောင်းကျိုးပေးတယ်လို့မကောင်းတာလုပ်တယ်လူကောင်းကျိုးပေးနေတယ်လို့ဂျင်းနဲ့လားဒါဖြင့်တရားဆိုတာတူသောအကျိုးဘယ်တော့မှဖောက်ပြန်ခြင်းသာဝရမှန်နေတာကိုဘာခေါ်လဲ
အဲ့တော့ဗုဒ္ဓဘာသာဖရာရဲ့သာသနာကိုယုံသည်ဖြစ်စေမယုံသည်ဖြစ်စေဘယ်သရဝါဖြစ်ဖြစ်ကောင်းတာလုပ်ရင်မကောင်းတာလုပ်ရင်သိကြလားတရားကဖောက်ပြန်ခြင်းဗုဒ္ဓဘာသာဝင်နေမှကောင်းကျိုးပေးမှာလားရှင်းတယ်နော်ဗုဒ္ဓဘာသာဝင်ခံယူထားပြီးတော့မကောင်းတာလုပ်နေရင်မကောင်းကျိုးရှင်းတယ်နော်နောက်တန်ခါတန်ခါဆိုတာကဘယ်လိုဟာတန်ခါခေါ်တာလဲထအမြန်ပြန်ကုန်ကြပြီလားမသိဘူးတန်ခါဆိုတာဘာလဲပြောအဲ့လိုဖြေငါတို့ထပ်ထောင်းခံရလေဦးနော်ခင်ဗျားတို့ဖြေတဲ့အတိုင်းမြတ်စွာဘုရားရဲ့အဆုံးအမတွေကိုဟောကြားပြသတဲ့လူတန်ခါဆိုရင်မောရတဲ့ပုဂ္ဂိုလ်တွေရဲ့ကျုပ်တို့ဝိုင်းထောင်းပါအခုလည်းထောင်းနေတာနော်အဲ့တော့အဲ့တိုင်းမဖြေနဲ့တန်ခါဆိုတာဘုရားရှင်ရဲ့အဆုံးအမတိုင်းကောင်းစွာကြင့်ကြံအားထုတ်နေတဲ့ပုဂ္ဂိုလ်တွေကိုဘာခေါ်လဲဟောင်းမလေးအဲ့လိုလေးလို့မြင်သာရောက်မှကိုကျွွွန်းပြန်မဲ့ပုံစံရှိနော်ရေးရေးဖြေကြသမ်းမှာဘာဟုကြောက်နေတာလဲအဲ့တော့တန်ခါဆိုတာဖရာအဆုံးမအတိုင်းကောင်းစွာကြင့်ကြံအားထုတ်နေတဲ့ပုံကိုယ်တွေဘာခေါ်လဲဒါကတော်တော်ကောင်းတို့နားလည်အောင်ဝေါဟာရအယပြောရတာတကယ်ဓမ္မစစ်ပြောရရင်လောကအမှန်တရားတွေအတိုင်းမြတ်စွာဘုရားဟောကြားခဲ့တဲ့လောကအမှန်တရားတွေအတိုင်းသီလသမာဓိပညာတွေပြည့်စုံအောင်အားထုတ်ကြင့်ကြံနေတဲ့ပုဂ္ဂိုလ်တွေဘာခေါ်တော့တန်ခါဟုတ်ပြီနော်အဲ့တော့သီလသမာဓိပညာသိက္ခာတရားတွေကိုကိုယ်ကိုယ်တိုင်လဲကြင့်ကြံအားထုတ်သလိုအများသိအောင်လဲဟောကြားဆုံးမလမ်းညွှန်ခြင်းမရှိဘူးလားမြတ်စွာဘုရားရဲ့ကိုစားတဆင့်တတ္တဝါတွေအတွက်တရားတော်တွေကိုသင်ဆောင်ပေးတဲ့ပုဂ္ဂိုလ်တွေမို့လို့တို့ဘာခေါ်တော့အဲ့တော့ဘုရားကျေးဇူးဥစဉ်တို့တော်ကောင်းတို့မှာရှိမရှိတရားကျေးဇူးရောတန်ခါကျေးဇူးရောအဲ့ဒီကျေးဇူးကြီးတဲ့ဘုရားတရားတန်ခါနဲ့တတော်ကောင်းတို့နဲ့တွေ့အောင်သိအောင်ဆောင်ကျင်းပေးခဲ့တဲ့ပုဂ္ဂိုလ်လောက်လောကမှာကျေးဇူးကြီးတာမရှိဘူးတဲ့ဒါမြတ်စွာဘုရားပြောတာအဲ့တော့ဘုရားကိုဘုရားမှန်သိအောင်လုပ်ဖို့လိုအပ်မလိုအပ်အဲ့တော့ဘုရားဆိုသူများပြောတိုင်းတကိုးကြီးဘုရားရွှေဘုရားငွေဘုရားလိုက်ရှာနေရမှာလားအဆုံးမတွေ့အောင်ရှာရမှာလားအခုခင်ဗျားတို့လူဖြစ်နေကြတာသာသနာတွင်းလားသာသနာဘလားသာသနာတွင်းဆိုတာဘာကိုပြောတာလဲမြတ်စွာဘုရားအဆုံးအမရှိတဲ့ကာလပြန်ပြောအဆုံးအမကွယ်သွားရင်သာသနာကွယ်ပြီအခုမြတ်စွာဘုရားရဲ့အဆုံးအမတွေခင်ဗျားတို့ကြုံမကြုံတွေ့မတွေ့ဒါဆိုအခုခင်ဗျားတို့ဘုရားတို့နဲ့ဘုရားနဲ့တွေ့လားဘုရားနဲ့တွေ့တယ်လို့ပြောလို့မရဘူးလားဘုရားသာသနာရှိမရှိအဲ့ဒီအဆုံးအမတွေယုံကြည်နေရင်ကိုကိုယ်တိုင်ယုံကြည်ရင်ကို့မှာသာသနာတည်မယ်မယုံကြည်ရင်ဟုတ်ဘူးလားအဆုံးအမကိုကိုကိုယ်တိုင်မျက်ကွယ်ပြုလိုက်ရင်ကိုသာသနာဘာဖြစ်ပြီတော့ွယ်ပြီအဲ့တော့သာသနာရှိခြင်းွယ်ခြင်းဟာအပြင်မှာနဲ့ဆိုင်တာကိုနဲ့ဆိုင်တာကိုစီကိုစီနဲ့ပဲဆိုင်တယ်ဒါကြောင့်သာသနာဘယ်မှာတည်လဲလို့မေးရင်အေးကိုမှာတည်တယ်လို့ပြီးပြီးရောမဖြေနဲ့ဦးစင်ဖြေပေးမယ်နော်ကျေနိုင်ရင်ယူမကျေနိုင်ရင်လည်းပယ်လိုက်နော်ဒါဥတ္တမင်္ဂလာရဲ့အယူဆကိုပိုင်းအယူဆဟုတ်ပြီနော်သာသနာဘယ်မှာတည်တယ်လဲဆိုရင်ယုံကြည်သူရဲ့နှလုံးသားမှာတည်တယ်ပြန်ပြောယုံကြည်သူဆိုတာဘုရားတရားတန်ခါကိုယုံကြည်တာယုံကြည်မှုကပေါ့ပေါ့တန်တန်ပါဇက်ဖျားကယုံနေတာမဟုတ်ဘူးဘယ်ထက်ကနှလုံးသားထဲကနေတခါတည်းစိတ်ရောကိုယ်ပါနှစ်နှစ်ကာကယုံကြည်တဲ့ပုဂ္ဂိုလ်မှသာသနာတည်တယ်မြတ်စွာဘုရားရဲ့အဆုံးအမသာသနာဘယ်နဲ့ရရှိလဲကဲမဖြေဘဲနေမှာဆိုလို့ထောင်ပြလိုက်ရတာနော်ဘယ်နဲ့ရရှိတော့
ပါလိလေစင်ညစ်လာပြီတရားဟောတာသာသနာ၃ရပ်ကသီလသာသနာတမာရီသာသနာပညာသာသနာမှတ်ထားသာသနာဘယ်နှရရှိလဲပါလိလေသီလသာသနာတမာရီသာသနာပညာသာသနာပြန်ပြောသာသနာဘယ်နှရအဲ့ဒီသာသနာ၃ရပ်ကိုပြုစုစောင့်ရှောက်တဲ့ဤကမှပရိယတ္တိပရိယတ္တိဆိုတာသီလသမာဓိပညာအကြောင်းကိုသိအောင်သင်တာဟုတ်ပြီနော်သင်ပေးတဲ့လူကလည်းပရိယတ္တိသင်ယူတဲ့လူကလည်းပရိယတ္တိဟုတ်ပလားဟဲ့အဲ့ဒီပရိယတ္တိဤနဲ့သီလသမာဓိပညာသိအောင်လက်ဆင့်ကမ်းပေးတာဒါသာသနာပြုတဲ့ဤနောက်ပရိပတ်တိအဲ့ဒီတိအောင်သင်ပေးထားတဲ့အတိုင်းကိုကိုတိုင်အားထုတ်တာသာသနာကိုကိုမှတိအောင်အားထုတ်တာအဲ့ဒါပရိပတ်တိဟုတ်ပလားသာသနာတည်သွားပြီဆိုတော့မှကိုတဏ္ဍာမအဓိသီလအဓိစိတ်တအဓိပညာဆိုတဲ့ခိုင်မြဲတဲ့သီလသမာဓိပညာတွေကိုနှလုံးသားထဲမှာစွဲမြဲစွာကိန်းလာတာအဲ့ဒါပရိဝေဒရှင်းလားအဲ့ဒီပရိယပရိပတ်ပရိဝေဒဆိုတာကသာသနာပြုနည်းဟုတ်ပလားရမ်းမော်နဲ့သာသနာကအဆုံးမသာသနာဘယ်နှရရှိတော့ပါလိမ့်လေအေးအဲ့လိုသေချာဖြည့်သီလသမာဓိပညာလို့ပြီးပြောမလုံးနဲ့ခင်ဗျားတို့အဂါရဝဖယားတရားတန်ခါကိုအယိုသေးကင်းမဲ့နေကြတဲ့အတွက်ယခုလို့ဆင်းရဲနေတာလို့မှတ်ထားမြမတနိုင်ခံလုံးပယံပရာကိုနို့မြင်တာဒီနှစ်လာတာမနှစ်ကလာတဲ့လောက်တော့လမ်းမကောင်းတော့တနစ်တဲ့တနစ်တိုးတက်လာကားကိုတော်တော်မောင်းယူလာဟုတ်ကဲ့နော်ဟိုကဘာကြီးကလည်းရေတိုက်ထားတာကြည်ပေါင်းကြောက်စရာကြီးဟမ်တနစ်တဲ့တနစ်ကဘာကြီးကပဲ့ကြတယ်တိုးတက်နေတာလဲဆုပ်ယုပ်ဘာလို့လဲအဲ့ဒီယူသေးတဲ့ယူသေးထိုက်တဲ့ဘုရားတရားတန်ခါယရနာ၃ပါးပေါ်မှာမင်းတို့အယူသေးတန်နေလို့တနည်းအားဖြင့်အယူသေးမှုကိုင်းညွတ်မှုနဲနေလို့ရှင်းမလားတိလသမารိပညာဒီတိုင်းပေါ်ပေါ်မပြောပါနဲ့သာသနာလို့အမြည်တက်ပြီးမေးရင်သာသနာဆိုတာအဆုံးမဘယ်နှရရှိလဲလို့မေးရင်တိလသာသနာတမာရိသာသနာပညာသာသနာလို့ဂရုဂါရဝနဲ့ဖြည့်စမ်းပါခဲတို့အဲ့လိုလေးဖြည့်လိုက်လို့အကုသို့ဖြစ်သွားမလားအကုသို့မဖြစ်တဲ့ပြင်ကုသို့ရတယ်ယိုသေးထိုက်သောအရာကိုယိုသေးပေးခြင်းသည်တဲ့မြင့်မြတ်ခြင်းတစ်မျိုးပဲတဲ့အခုယိုသေးသေးလေးကိုင်းညွတ်စွာဖြည့်လိုက်တဲ့တော်ကောင်းတို့စိတ်အဲ့ဒီကုသို့ကြောင့်ဖြစ်လေရပါမှာဘယ်တော့မှအမျိုးယုတ်ဘဝမဖြစ်တော့ဘူးအခုလိုကုန်းမပေါက်ရင်မပေါက်ပြစ္ဆံတရေအရာမှာလူမဖြစ်ဘူးတဲ့မှတ်ထားငါပြောတော့မှအာပါနေတို့သဘောပါလားမိုးတွင်တစ်မျိုးမိုးနွေရာသီတစ်မျိုးကားလာလာလို့ရတယ်ဘယ်တော့တော့နွေရာသီနောက်လာမိုးရွာရင်မလာနဲ့တော့အရှင်မရသဘောပါလားနော်ရှင်ရောရှင်ရလားဆေးကုမဲ့လူမရှိဒေါက်တာရန်ကုမတ်ပူယောက်ျားပဲရှိတယ်ဟုတ်လားမဟုတ်လားရွာအကဲခတ်ကြည့်တာနဲ့သိတယ်ခင်ဗျားတို့သဘောပါလားအဲ့ဒါဘာတွေလဲဆိုတော့ခုနအဂါရဝါတဲ့ယိုသေးထိုက်တဲ့အရာကိုအယိုသေးနဲခဲ့လို့ဒီလိုဖြစ်နေတာဒီထက်မြန်ခင်ဗျားတို့ထပ်ရိုင်းကြအောင်ပဲဆိုရင်နောက်ပြောစရာလမ်းတောင်မရှိတော့ရှင်းပြီနော်ဒါကြောင့်ပြန်ဖြေစမ်းသာသနာဘယ်နှရရှိလဲပါလေလေဟဲ့ဟုတ်ပလားသဘောပေါက်တယ်နော်အဲ့ဒီသာသနာဘယ်မှာတည်လဲယုံကြည်သူတို့ရဲ့ပြန်ပြောအဲ့ဒါဘာလို့ပြောလဲဆိုတော့အခုပဲမှတ်နှလုံးသားတွေကနှစ်နှစ်ကာကယုံကြည်တဲ့ပုဂ္ဂိုလ်ဆိုရင်
ကိုယုံကြည်လေးစားတဲ့အရာကိုဘယ်တော့မှပေါ့ပေါ့တန်တန်မလုပ်ရဲဘူးအခုမေးပြမယ်တို့တော်ကောင်းတို့မှာကိုယ်ွယ်စိတ်ကဆရာရှိမရှိကိုယ်ွယ်ဆရာယရနာဘဏ္ဍပါဘာလို့လဲပြောသမားကြည့်တို့တော်ကောင်းစိတ်ထဲမှာနှစ်နှစ်ကာကာမရှိဘူးဆိုတဲ့အဖြေထွက်တယ်ဘုရားယရနာတရားယရနာသံဃာယရနာပေါ့ကူတော့နော်ရှမ်းလိုပြောရင်ဘုရားယရနာတရားယရနာသံဃာယရနာပတ်တော့ဒီမှာထိုင်နေတာဘုရားသားတော်မေးလိုက်တာကအမျက်ဆုံးယရနာ၃ပါးတကယ်သာခမားတို့ကိုင်းကိုင်းညွတ်ညွတ်ရှိချက်ချင်းလက်အုပ်ချီပြီးသားယရနာ၃ပါးကိုပေါ့ပေါ့တန်တန်လုံးဝမဖြေရဘူးတရားတရားရှိတဲ့လူကယုံကြည်မှုထက်သန်တဲ့နှလုံးသားပိုင်ရှင်ကဘုရားလို့ပြောလိုက်တာနဲ့လက်တစ်ဖက်လက်အုပ်ချီပြီးသားရှင်းလားဟုတ်ရှမ်းပြည်တောင်ပိုင်းမြောက်ပိုင်းသွားပြီးပြောတဲ့ခါကျရင်တခုကလေးကတ်မယ်ဆိုလဲတခါလက်အုပ်ချီနဖူးတော့တင်းပြီးမှကတ်ဖုန်ကြီးတစ်ပါးတွေ့ပြီးဆိုလဲအမလေးလက်အုပ်ချီရတာအမောအခုတော့လာတယ်အိမ်မောနေလမ်းကြည့်ဟောကိုတော်လေးကိုကိုတော်ဟာတဲဟုတ်ပါသူ့တောင်ငါမော့ဖူးရမလို့ဖြစ်တယ်ရိုင်းလိုက်တဲ့အရာသဘောပါလားအဲ့ဒါယုံကြည်မှုနှလုံးသားဟာသူတော်ကောင်းတို့မှာယရနာ၃ပါးကိမ့်မနေဘူးဆိုတဲ့အဖြေထွက်နေရှင်းပြီနော်အခုတက်သေးပဲလက်အုပ်ချီပြီးဖြေလိုက်တဲ့လူကအလွန်ရှားတယ်ဘုရားယရနာတရားယရနာအမေသူကဇက်ပွဲဖြေနေတာကြားနေဟုတ်ပလားနောက်ကိုယရနာ၃ပါးနဲ့ပတ်သက်ပြီးမင်းရင်တချို့ကဖရာတောင်ဖရာဖရာတယ်လို့ပြောတာမြတ်စွာဘုရားတောင်အခုချပြီးရင်ဖရာအမှုရှိသောတန်ခါဆိုရင်ခင်ဗျားတို့ကတငယ်ချင်းပြောတာအဲဒါကြောင့်မြတ်စွာဘုရားအမှုရှိသောအရိယာຫນွယ်ဝင်တန်ဃာတော်အရှင်သူမြတ်တို့အားလို့ချပေးတယ်ခုနောက်ပိုင်းသဘောပါလားအားလုံးတန်ဖိုးထားတဲ့အရာကိုတန်ဖိုးထားဖို့လိုအပ်မလိုအပ်အေးဒါကြောင့်ဖရာတရားတန်ဃာကိုသိစေတဲ့သူဟာကျေးဇူးများတယ်လို့ပြောတာရှင်းမလားအားလုံးသဘောပေါက်တယ်နော်အဲ့တော့ကျေးဇူးအများဆုံးပုဂ္ဂိုလ်နံပါတ်၁ကဘာလဲဖရာတရားတန်ဃာယရနာမြတ်၃ပါးကိုယုံကြည်ကိုးကွယ်စိတ်ကပ်စေတဲ့သူဟာကျေးဇူးများတဲ့ပုဂ္ဂိုလ်ဟုတ်ပလားဟဲ့ကျေးဇူးအများဆုံးလို့ဘုရားကပြောထားတာနံပါတ်၁သူ့ထက်ပိုပြီးကျေးနံပါတ်၁ပုဂ္ဂိုလ်ထက်ပိုပြီးကျေးဇူးများတာကတစ္ဆာ၄ပါးတရားကိုသိမြင်စေသူတဲ့ပြောအဲ့ဒါနံပါတ်၁ပုဂ္ဂိုလ်ထက်ပိုပြီးเจซูများတယ်ရှင်းမလားလောကမှာတစ္ဆာ၄ပါးသိဖို့လွယ်သလားတစ္ဆာ၄ပါးမသိသေးဘဲနဲ့ကောဒီပုဂ္ဂိုလ်လမ်းမှန်ရောက်ပြီလို့ပြောလို့တနည်းအားဖြင့်ဗုဒ္ဓဘာသာဖြစ်ပါပြီပြောလို့ရှင်းသလားအဲ့တော့အခုတစ္ဆာ၄ပါးသိအောင်調査ကြဖို့လိုအပ်မလိုအပ်အဲ့တော့ဗုဒ္ဓဘာသာဆိုတာအမိကံဗုဒ္ဓဘာသာနဲ့ကျင့်တ်နေရမှာလားဗုဒ္ဓဘာသာအစစ်ဖြစ်အောင်ကြိုးစားရမှာလားအဲ့တော့ဗုဒ္ဓဘာသာအစစ်ဖြစ်ဖို့အတွက်ဖရာတရားသံဃာယရဏမြတ်၃ပါးတရဏဂုံ၃ပါးမြဲဖို့လိုအပ်မလိုအပ်အဲ့တော့တရဏဂုံကဘယ်လိုပုံကမှတီးမှလဲအဲယုံကြည်သူတို့နှလုံးသားမှာပဲတရဏဂုံတီးမှရှင်းသလားဟဲ့မြတ်စွာဘုရားပေါ်မှာမမိတ်မသုံးမြတ်မြတ်နိုးနိုးလေးလေးနက်နက်နဲ့တန်ဖိုးထားပြီးယုံကြည်ဖို့လိုအပ်မလိုအပ်အဲ့ဒါလိုယုံကြည်နေတဲ့ပုဂ္ဂိုလ်ဆိုရင်မြတ်စွာဘုရားရဲ့စကားကိုပယ်ရှားရဲမလားအဲ့တော့မြတ်စွာဘုရားစကားကိုအမြဲတမ်းမြေဝဲမကျနားထောင်နေတဲ့ပုဂ္ဂိုလ်မှဘုရားကိုယုံတဲ့ပုဂ္ဂိုလ်ဟုတ်ပလားဟဲ့နောက်ခုနကတရားပွဲအစမှာမေတ္တာပို့ပေးတယ်အကုသို့ဒုစရိုက်တရားကြံများမှကင်းဝေးကြပါစေလို့မပြောဘူးလားအဲ့တော့မြတ်စွာဘုရားနဲ့တရားတော်ကိုယုံတဲ့ပုဂ္ဂိုလ်ဟာတရားသည်မကောင်းတာလုပ်ရင်မကောင်းကျိုးပေးတယ်လို့သာတော်ကောင်းတို့ပိုင်ပိုင်နိုင်နိုင်ယုံထားရင်မကောင်းတာလုပ်ရဲလားလုပ်ရဲနိုင်ပါဦးမလားအခုခင်ဗျားတို့မှုသားပြောရဲလားဟုတ်ပြီမှုသားရှောင်းသလားနေသွားပြီနေသွားပြီဟုတ်ပြီနော်အဲ့တော့မှုသားကိုရဲရဲပြောနေတာဒီတရားကိုယုံလို့လားမယုံလို့လားအဲ့ဒါအဖြေပဲ
行了，大宝宝了，哭哭，要有啊嘞嘛。ตมาอาชีวะเนี่ยอัตมวยวันจองปิゅเรลูเนี่ยมตมาอาชีวะเนี่ยสีวาชาณีเรลูเนี่ยเบลุปกกูอ่ะมะเลยเฮ้ยยังไม่เปล่าเนี่ยลิพุทธบาตายัวอี้โหแกตะคนนี้ไม่มั้ยดียัวลูฤตุมะอัตตะบีอัตมวยเนี่ยล่ะฮะฮะถ้าตรงเย็นๆไม่ผิดไหนอาลุอาลุกูกูกูจีพีตุ้มยาวมาพิจิเนี่ยกูกูกูจีแกเขมยาวรู้กูเดียร์ลานาเรบกุรีตุ้มยาวเด็ดดับบีเด็มวยนี่อะไรละตาดูตาดูตาดูตาสมาอาจีว่าบ่เหรอเข้าไปเนาะแกตุ้มยาวอุตส่าห์โคบีรอสีว่าชาเนียร์ลูบาลาสายองสีองเนี่ยลูเรมบ่าวบ่ฮอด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 แกถ้าบ่าวตุ้มยาวอุษาโคบิอัตมวยเนียดล่ะตาดูตาดูมาโคเรหลูตาดูโคเรหลูรอกามะตะกาจั่วหอบล่ะเอ้ดิตะคู่รอลุบมาบาแกดินี่โดยั่วดูยั่วตาดิตุมยาตามยาปิ่มาบิสีวาชาเนียเรหลูปาล่ะโอ้ตาดูตาดูจีซาเยเยผีดาดิแท้มาเมนตาดิเมนตมีดิบ่าวเนาะเอ้มาปายไปดาเวလေမူသားပြောပြီးတော့ကိုဘဝယက်တီမှုအတွက်စီဝါရှာနေရတယ်လို့ပါလားမှန်ပါဘူး။ဩော်ဒီမှာပွဲစားကုန်တယ်မရှိဘူးပေါ့။အဲ့သာဓုသာဓုသာဓု။ကဲကျန်းတန်းသောစကားတွေပြောပြီးဘဝယက်တီနေရတဲ့လူတွေပါလားမှန်ပါဘူး။အလုသမားတွေဆဲဟဲဆိုးဟဲကျိန်းဟဲမောင်းဟဲနဲ့လုံနေရတဲ့လူတွေပါလားမှန်ပါဘူး။မပါတဲ့လူသာဓုပါတဲ့လူတော့တရားအတိုင်းပဲပေါ့နော်သဘောပါသလားဟုတ်ပြီပိသုနာဝါစာသူများအကျိုးစီးပွားပြက်ပြားအောင်ဂုံးတိုက်ပြီးတော့ကိုဘဝရပ်တည်နေရတဲ့လူပါလားအိုးသာဓုသာဓုကြည်စမ်းရဲရင်လိုက်တာမြင်သားဒါကြောင့်နှညပေးထားတာကဲတနေ့တနေ့သီလသမာဓိပညာနဲ့မသက်ဆိုင်တဲ့ဇကားတွေနဲ့အချိန်ကုန်နေတဲ့ပုံကိုယ်တွေပါလားမှန်ပါဗျာဒါတော့ငါသိမယုံတော့ဟမ်ကိုတနေကုန်ဒီနေ့ပြောခဲ့တဲ့ဇာတ်မှာသီလသမာဓိပညာနဲ့မသက်ဆိုင်တဲ့ဇာတ်မပါဘူးလားမှန်ပါဗျာဩပါနေအဲ့ဒါကုသိုလ်လားအကုသိုလ်လားမှန်ပါဗျာနောက်မှတ်ထားဟိုဘက်အင်္ဂါအတင်းဟိုကောင်မအပြင်ဒီကောင်မအတင်းဟိုကောင်အတင်းဒီကောင်အတင်းရှောက်ပြောမနေနဲ့အဲ့ဒါကုသိုလ်တွေလားအကုသိုလ်တွေလားအဲ့ဒါအယေမရအဖတ်မရအကုသိုလ်ဖြစ်တာရှင်းမလားဟဲ့အဲ့တော့တမာအာဇီဝဖြစ်ချင်းအလကားနေရင်အတင်းပြောနေမဲ့အစားဂုံတော်ပွားနေမရဘူးလားစိတ်ထဲမှာအားလို့ဟိုဘက်ကကောင်မအတင်းပြောချင်တာနဲ့ဗုဒ္ဓံတရဏံကိစ္ဆာမိစာရွတ်လိုက်ရှင်းမလားဟဲ့ဂျင်းတဲ့နော်အဲ့တော့သူများစီးပွားကိုကိုစီးပွားဖြစ်သူတပါးအချိုးစီးပွားကိုကိုအချိုးစီးပွားဖြစ်ခြင်းနဲ့အဘိဇ္ဇာအဘိဇ္ဇာများပြီးတော့မှဝိသမလောဘတွေနဲ့စီးပွားရှာနေတဲ့ပုဂ္ဂိုလ်ပါလားဗျာပါဒသူတပါးအချိုးစီးပွားကိုပြက်ပြားအောင်ကြံစီနေတဲ့ပုဂ္ဂိုလ်ဒီထဲပါလားမပါပါဘူးဗုဒ္ဓဘာသာတွေတာရုတာရုတာရုမပါတဲ့လူအလုံးတာရုပါနေတဲ့လူကတော့ကံမတကားပေါ့ကွာဟုတ်ပြီနော်ကဲဒီထဲမှာကံကံဤကျိုးမယုံတဲ့ပုဂ္ဂိုလ်ပါလားကံကံဤကျိုးမယုံတဲ့လူပါလားအစိုးသောကနေအဲ့လိုဖြစ်ရင်ကျုပ်အော်စရာမလိုဘူးဗုဒ္ဓဘာသာမှန်ရင်ကံကံဤကျိုးယုံရမယ်ဆိုတော့ကောင်းတာလုပ်ရင်မကောင်းတာလုပ်ရင်တူသောကျိုးပြီးမှဆိုတော့ခင်ဗျားတို့မကောင်းကျိုးလိုချင်လားကောင်းကျိုးလိုချင်လားကောင်းကျိုးချမ်းသာလိုခြင်းဘာလို့ရမလဲကောင်းတဲ့ကုသိုလ်ပဲလုပ်ရမယ်ဒါမှမဟုတ်ဒုစရိုက်တရားတွေကိုရှောင်သူစရိုက်တရားတွေကိုဆောင်ရှောင်နဲ့လိုက်အောင်ဆောင်ပေါ့ကွယ်တကယ်ကတော့ဒုစရိုက်တရားကိုလုံးဝမလုပ်နဲ့ဟုတ်ပလားဟဲ့မကောင်းမှုမှန်သမျှမလုပ်ကြနဲ့လို့ပြောဘယ်လိုပြောမလဲ
嘛高木慢的面里贴表屋里好高木慢的面楼皮熬楼表表你你娘娘里表表没哎哎哎哎好比哎好贴就要下落一样拿汤里的看一下都啊慢你们娘 OND 都没了把你小楼里来楼没你里面好比呢哎呦嘛高木慢的面มาเล่าจานเนี่ยยามโยตีชามันเนาะตีชามันเนาะมาก้าวมุมมาเนี่ยก้าวมุมมาเนี่ยเล่าพี่เอายามโยยามโยก้าวมุมมาเนี่ยมาพี่เนี่ยมาพี่เนี่ยเนาะให้งับพี่นี่ยามโยไหมมาก้าวมุมมาเนี่ยเสกุผิวอ่องทาเสกุลาร่อมเลยลาร่อมเลยเอ้ออะกูดิ3แจกกะเลปี้อ่องပြောไปอ่ะสิอูนัมเบอร์1ก็บาเลยเจรณา3บาโกโกกวยซีกัดเสียดูหาเจซูมาได้ปกโกนัมเบอร์2ติสสา4บาเตียโกตีเมียนเสียดูหาเจซูมาได้ปกโกนัมเบอร์3ซาลูတော့อาตวะเตยกုံค้านสีเดตูเตมิ้นโนอยัดโลน้าเลอองပြောอ่ะยิงกิเลสากုံอองล้ําปะไปเดหลูหาเจซูอเมียซงปกโกเปลี่ยนပြောกิเลสากုံအောင်လမ်းပြပေးသူဟာပြန်ပြောနံပါတ်3ပုဂ္ဂိုလ်ဟာဟုတ်ပြီအခုတရားတွေနာကြတော့သူတော်အောင်တို့ကြားဥပါတယ်အလူတကအလူတဲမှာဘယ်အလူအမျက်ဆုံးလဲဘာကြောင့်တရားအလူမျက်ဆုံးလို့ပြောရလဲဆိုတရားဟောတဲ့ပုဂ္ဂိုလ်တွေသည်ဘယ်တရားဟောပုဂ္ဂိုလ်ပဲဖြစ်ဖြစ်သူခင်ဗျားတို့လောဘတိုးပွားအောင်ဟောတဲ့တရားနာမလားလောဘနည်းအောင်ဟောတဲ့တရားနာမလားလောဘနည်းအောင်လောဘကင်းအောင်ဟုတ်ပလားဒေါသတောကဖြစ်ကြောင်းတရားနာမလားဒေါသတောကငြိမ်ကြောင်းတရားနာမလားအဲ့တော့ဒေါသတောကတိုးပွားအောင်ဟောနေတာဟာတရားဟောတဲ့ပုဂ္ဂိုလ်လားမတရားဟောတဲ့ပုဂ္ဂိုလ်လားတရားဟောသူမှန်ရင်လောဘကင်းအောင်ဟောရမယ်ဒေါသမောဟလောဘဒေါသမောဟကင်းအောင်ဟောတဲ့လူမှပါတယ်တရားဟောတဲ့ပုဂ္ဂိုလ်အဲ့တော့လောဘဒေါသမောဟကင်းအောင်လမ်းပြပေးတဲ့ပုဂ္ဂိုလ်ဟာလောကမှာဂျေဇူးအများဆုံးပုဂ္ဂိုလ်ပုဂ္ဂိုလ်ဘယ်နှယောက်ရှိလဲ3ယောက်မှတ်ထားမှတ်ထားအဲ့တော့ယရနာ3ပါးကိုကိုယ်ကစိတ်ကစိတ်ကစေတဲ့လူကလည်းလောကမှာကျေးဇူးများမများတစ္ဆာ4ပါးတည်စေသူကလည်းကျေးဇူးဟုတ်ပြီကိလေသာကုံအောင်ဟောပြသူကလည်းလမ်းပြပေးတဲ့လူပုဂ္ဂိုလ်ဘယ်နှယောက်ရှိတော့အဲ့တော့ဒီ3ယောက်ကိုကိုယ်ကစိတ်ကမိရင်သူတော်ကောင်းတို့အတွက်အကျိုးရှိမရှိကျေးဇူးများမများအဲ့ဒီကျေးဇူးများတဲ့ပုံကိုယ်တွေနဲ့တွေ့ပြီဆိုရင်ကိုယ်ဘဝဟာယုံညံ့သွားမှာလားမြင့်မြတ်သွားမှာအဲ့တော့ဒီနေ့သူတော်ကောင်းတို့ဘဝတွေကိုပြန်ချိန်ကြည့်စမ်းဒီနေ့မြန်မာနိုင်ငံတစ္ဆာတရားထွန်းကားတဲ့ဒေသကြီးဟာတနေ့နဲ့တနေ့ခင်ဗျားတို့ထင်တဲ့အတိုင်းပြောစမ်းတိုးတက်နေလားဆုတ်ယုံနေလားဒီလူတွေတော့ပြန်လွတ်တော့မှာမဟုတ်ဘူးจะพั้นถ่ายไปลงโดดเด่นนี่ล่ะซู้ยุ่งนี่ล่ะถ้าบ้านไหนกันโนบาบาตาโกกวยล่ะแล้วตัวมาพญาเตยตังกายรณา3บาไม่ชื่อล่ะลั่นหญ่นไปเป็นปกโกไม่ชื่อล่ะติสสาเตยฮ้อแม่ลูกกิเลสากုံอองลั่นปะไปแม่ยิตาฤทธิ์အဲ့ဒီမြန်မာနိုင်ငံတိုးတက်နေတာဆိုးရုံနေလား
ဲ့ဒါဒီနေ့ဟောမဲ့တရားကောင်းစဉ်ကဘာကြောင့်ဒီလိုဖြစ်ရတာလဲပါတယ်အဲ့ဒါတရားကောင်းစဉ်မှတ်တာနော်ကောင်းစဉ်အတွက်တတ်တတ်လာတဲ့လူတွေပြန်လို့ရပြီဟုတ်လားကောင်းစဉ်ပါတယ်လေအဲ့ဒါဟောမှာဟုတ်ပလားခုလောကမှာဂျေဇူးအများဆိုတာဂျေဇူးဆိုတာဘာလဲဆိုတော့အကျိုးဆောင်တာဂျေဇူးဆိုတာခုတော်ကောင်းတို့မိဘဦးဇင်းတို့တော်ကောင်းတို့ရဲ့အဖေနဲ့အမေဟာဦးဇင်းတို့တော်ကောင်းတို့အတွက်ဂျေဇူးရှိမရှိဂျေဇူးရှင်နေဟုတ်မဟုတ်ဘာဖြစ်လို့မိဘတိုင်းဟာသားသမီးရဲ့အကျိုးကိုဆရာတိုင်းဟာတပည့်ရဲ့အကျိုးကိုရှင်းပြီနော်ဒါပြန်ဆရာရီယာဟောကို့အတွက်ဂျေဇူးရှိမရှိဂျေဇူးရှိတယ်လို့ပြောတာဘာဖြစ်လို့အကျိုးဆောင်တယ်လို့သိချာမနော်မိဘတိုင်းကလည်းကိုသားသမီးကောင်းစားတာမမြင်စေချင်ဘူးလားသားသမီးကောင်းစားရေးအတွက်သူတို့ကံစွမ်းညံစွမ်းရှိသမျှအမထုတ်ကြဘူးလားဒါထုံးစံကံစွမ်းဆိုတာကမိဘတွေကဘယ်သားသမီးဖြစ်ဖြစ်ကြောင်းကောင်းကောင်းမှထားကျင်တာပဲစီဝံဖြစ်မဲ့လမ်းကြောင်းပေါ်ပို့ပေးနေတာပဲဒါပေမဲ့ကိုယ်ကံကမထောက်ပံ့တော့ကိုယ်နိုင်တယ်လို့ပဲပေးရတာပေါ့ဒါပေမဲ့ဘယ်မိဘမှတော့ကိုယ်သားသမီးပေါ်မှာမေတ္တာရော့တဲ့သားမိဘရော့အဲ့တော့သားသမီးကောင်းစားရေးကိုအလိုရှိတဲ့အတွက်မိဘသည်ကုသတော်ကောင်းတို့ဦးစင်းတို့အတွက်ဂျေဇူးရှင်လို့ဆိုတိုင်းမဆိုတိုင်းအဲ့တော့မိဘသည်သားသမီးအကျိုးမပြုတ်ဘူးလားထိုနည်းတူစွာပဲဒီနေ့ဗုဒ္ဓမြတ်စွာဘုရားသည်လောကမှာပွင့်ထွန်းလာတာလောကသူလောကသားအများအတွေ့အကျိုးရှိမရှိဗုဒ္ဓောလောကေသမုပ္ပန္နောဟိတာယသဗ္ဗပါဏိနံဗုဒ္ဓောဆိုတဲ့သစ္စာ၄ပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်တော်မူသောသဗ္ဗညုတညံတော်ရှင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့သည်သဗ္ဗပါဏိနံအလုံးစုံသောတတဝါတို့အတွေ့ဟောဘုရားပွင့်လာတယ်ဆိုတာကတရုတ်တော့လည်းမဟုတ်ဘူးကလားတော့လည်းမဟုတ်ဘူးဗမာတော့လည်းမဟုတ်ဘူးရှမ်းတော့လည်းမဟုတ်ဘူးကချင်တော့လည်းမဟုတ်ဘူးဘသူတို့တတ္တဝအလုံးတို့ဟုတ်ပြီလားမြတ်စွာဘုရားမှာဘက်လိုက်ခြင်းပုဂ္ဂိုလ်ရွေးခြင်းလူမျိုးရွေးခြင်းကျင်းရတယ်နော်တရားဓမ္မသောလူမျိုးအလုံးတို့ဘုရားပွင့်တော်မူတယ်ဆိုတာမသေးကြဘူးလားတဘာပန္နိနာအလုံးစုံသောတတ္တဝတို့ဤဟိတာယလောကီလောကုန်နှစ်ဖြာသောအကျိုးငါဟောမြတ်စွာဘုရားပွင့်လာတယ်ဆိုတာဟောဒီလောကသားတွေအတွက်လောကီစီးပွားတိုးပွားအောင်လမ်းညွှန်မှုပေးမပေးလောကုတ္တရာဆိုတဲ့သန္တရာဝဲဩဃကလွတ်မြောက်ရလမ်းတွေကိုပြမပြဒါဖြင့်မြတ်စွာဘုရားသည်လောကဤအကျိုးကိုဖျက်ဆီးသူလားအကျိုးဆောင်သူလားရှုံးသလားရှုံးသလားယုံရင်မြတ်စွာဘုရားစကားတွေဟာဥစဉ်တို့တော်ကောင်းတို့အတွက်အကျိုးကိုဖျက်ဆီးပြစ်မဲ့အဆုံးအမတွေလားအကျိုးဖြစ်ထွန်းစေမဲ့အဆုံးအမတွေလားအဲ့ဒါကဘာကမေးတယ်ဥစဉ်တို့ကဘာကိုလှည့်ပြီးသွားတဲ့အခါမင်းကဘာလို့ဟုတ်လာတာလဲတဲ့ငါတရားဟောဖို့လာတာလို့ဟာမင်းတို့မြန်မာနိုင်ငံထဲမှာဟောမဟုတ်လားဟောတယ်ဒါပြင်မင်းတို့တရားတွေလိုက်ဟောနေလို့ဗမာပြည်ကဆင်းရဲနေတာလားတဲ့ဒုက္ခပဲလုပ်ပြီဟာမင်းကဘလို့နားလဲလို့ငါ့ကိုဒီလိုမေးတာလဲလို့ဆိုတော့ဟာမင်းတို့ဟောတဲ့တရားကလောဘနဲ့အောင်ဟောတာမလားတဲ့အေးဟုတ်တယ်လို့ဟုတ်တယ်နော်ဒေါသနဲ့အောင်ဟောမဟုတ်ဘူးလားမောဟနဲ့အောင်ဟောအဲ့ဒါလောဘနဲ့အောင်လုပ်လို့ဗမာတွေပြင်းနေတာတဲ့ငါတို့တရားဟောလို့တယ်အဲ့ဒါနင်တို့ပြင်းတာငါတို့ကြောင့်လားဟမ်ဒေါသနေအောင်ဆိုပြီးရှောက်ဟောနေတော့မဟုတ်လဲခံဟုတ်လဲခံနေအဲ့လူတွေဘာဖြစ်ဖြစ်ငုံခံနေကြတာတဲ့အဲ့ဒါနင်တို့ကြောင့်နေဒါပြမင်းတို့ဆင်းရဲနေတာငါတို့ကြောင့်ပေါ့ဟမ်ဟောတော့မေးကုန်ပြီညလောဘရောအဟုတ်နဲသွားကြတာလားဟမ်လောဘနဲ့လို့ဆင်းရဲနေတာလားလောဘကြီးလို့ဆင်းရဲနေတာလောဘကြီးလေလေဒေါသအားကြီးလေလေ
moha ajili. Siola. Menu ne biomian pinivido. Pama biga luria, naru like holumia, loba, nene, menua, a condigone, tangarone, abi qualo. Siena. Along naru hora in diluri loba, nedora mobu, loba, nelu, senerale. Mahobu. Siena. Dangkuna mira. Who do you are you a jibeli? The nidder nidder do de la la so yola. Eh, Maniga la, you are like all landly up chulu. Tadaya ali. A kuro. Geloni chatara. Sangele momia, ugale momia. Oh, we know. Dadin Lazaro, Magadi, Lare la, le Tororilla, and Hoba Jogavare Jarom, Nene Hig on the Gilo, no Gilo, no Gahanti Gona Mobu. Tobala Shinno Tote Lara Shida Nino, you are a mo, Tanangalo Penayama Tota Hopulai Tayam Tia Gauzi and Barello Pajam Dilu Ero Piatia Tanga Piaci Somariha Loka, so yo jowla, loka, jiwa jowla. Now to cool tap your own. The more loki the moban or dukaya, daba bani nam. The more sure echo this are leva, miatayado, di. Daba bani na, lozo, da dawado, e. Dukaya, lu chanda, na chanda, neban chanda, chanda, domba, alunga. Loki, Loka, and I, oh, but I went to Bob Kaba Be. Who come out of this are the Yari Shimshi? Yes, I have so much the Yari Mishula. Kuna Gauna Lo Yin Magauna Lo Yin and at the Yabe. Did the Yari to Rogano Matula? Did you know? Did the Yari or the Hatatawari do it? Sinye Jauna Chana Jaunela Luchana will walk the Yaga Sauna Masauna Nachana will walk. Neighbor Chana war. Shinano Michiome, come out of Bechana, Lujin. Bia, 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 Tadu, tadu, tadu. Taila? Hobby? Eddie Dilao, Tamari, Pawatta, Dalo, Bello, Achyongjongma, Mapia, see on Sura Tamari, Muo, Wajala. And tadu, tadu, tadu. Anisa, Doka, Nada, Sura, Wibadana, Pinari, or Nizain Boadala. Tadu, tadu, tadu. That's why not Diluria, Dota, Nida Lula, Soyo, Nida Lula. Malib Yoma Sumajin Kuluno Say home around Jow Navi Turogoni, no? Did I do that on Juzabu Lu Amalua? Any time say gown along on it, do that on Juzani Jayi Dilogaji, Dilupsia, Jow. Era Abshive. Amanda get the yas soundy giant, so you do as ya, John. Jonala. Damn, who so you need a bajong? The yamashido. Hobulai. Bama soundo. Gee. Dine Ubama, what to lead the cubia? Mezima nigema. Taka binya do, Surashi. Hey, the Gabinia don't take a pine little bimbo. Yes, I'm yashing Goromia G. Shiri and Nia with the Jaminiga, Dwan Pumulu, Lodoma, Erima, Pipia Kerry, Gisa, little cook. Nabima Goba la, so another day of sheep. Do that. Goba la. Yo? Goba la sura natanga, the jami da, baduta.
Go young go worry let talk about it. The job meant it down talk about it. They lose it. A shame also let Amadan cheat it. Do the gaha. Tiat. To go bone to go Amadan cheat it. Nada. How we know? And the jamming and let die at a Naji. D go by last with a dali pit. Die yard and neat. Nabi ma. Die to a pure worship where the chimpia, chimpa be me. So. Chobi yame nutty, a didi bolly. Yes, I be a double in the jat and nut, nene, gandaba nutty got. La bido, chobi yat. Eddie of chobi at a tema. A long go young go wa dogba bido. A sin abian let that, a than abian let that. Eddie lia chobi at Gaza Buerema, a 2 jazzo, gandaba nut that thong yap. ပါလာတယ်ဒါတို့အတူချုပ်ပြောတာเนาะသူနတ်သမင်းကြီးပွဲသမင်းကြီးကျင်းပါကျင်းပါတော့တရားမင်းကိုဖြောပြကြမယ်အဖွဲ့တွေအတီးတီးအတီးတီးလာပြီးတော့ကပြဖြောပြတာအစားတောင်းတဲ့အဲ့ခမ်းမှာအကျွေးမွေးတဲ့အဲ့ခမ်းမှာအစရှိသဖြင့်အတီးတီးတော့ပူဇော်ကြမယ်ပုဂ္ဂိုလ်ကြီးရောက်နေတဲ့ထဲမှာထူးထူးခြားခြား ကမ်းမဲ့အဖွဲ့ကန္ဓာပါဏတ်ဆိုတာမြတ်စွာဘုရားဒီတာဝရင်သာတရားထက်အောက်ရုပ်နေတဲ့အခုဦးဇင်းတို့စတုမာရဲ့နတ်မျိုးတွေထဲမှာပါတဲ့ကန္ဓာပါဏတ်ထဲကအကအဖွဲ့ထဲမှာပါလာတဲ့နတ်သားဘယ်နှယောက်လဲ၃ယောက်အယောင်အစင်းအဖြစ်လဲသူတကာနတ်တွေထက်သားတယ်ဟုတ်ပြီနော်ရုပ်စင်းအင်္ဂါအဖြစ်လဲသူတကာနတ်တွေထက် ตาเรอตันอาภิเลตาเรเออไอ้นัตตา 3 หยกอปาวินกะปวยจี้ก็วินลาพี่รอเผ่อเปรโดเมสู่รอกอปกะนัตตาปวยตะเมงโกจี้ณีเนี่ยဖြတ်ခနဲ့အဲ့ဒီ 3 หยกနัตตา 3 หยกကိုตั้วជីမိတော့ငါဒီ 3 หยกမြင်မှုပါတယ်ဟုတ်ပြီเนาะဘယ်ဖွဲ့ရရလဲ အကအဖွဲ့တည်းရဒေချာမဘယ်ဖွဲ့တည်းရလဲဘယ်နတ်ဘုံလဲကန္ဓာပဏ္ဏစတုမာရေနတ်ဘုံကဟုတ်ပြီနော်အခုပူဇော်ပွဲကဘယ်မှာလုပ်နေလားတာဝရိန်သာမှာဘယ်မှာနတ်ပြည်ဘဏ္ဍထရှိတော့6ထပ်မှာကြည့်စတုမာရေအောက်ဆုံးကဒါလူနဲ့အနီးဆုံးဘုံစတုမာရေစတုမာရေပြီးရင်တာဝရိန်သာ တာဝရိန်သာပြီးမှယာမာတုတ်တီတာနေမာနာရတိပရနေမိတာဝတ္တဝရီဆိုပြီးအစဉ်စဉ်ရှိတယ်အဲ့တော့အခုလာကတဲ့နတ်တွေဟာတရားမင်းတဲ့မြင့်တဲ့နတ်တွေလားတရားဘုံတဲ့နေတဲ့နတ်တွေလားတရားဘုံတဲ့အဲ့တော့တာဝရိန်သာနတ်ဘုံရဲ့အောက်ကစတုမာရိနတ်ဘုံကလာတဲ့ခန္ဓာပအကကကြည်တဲ့နတ်သား 3 ယောက်နတ်တွေကတော့အများကြီးပဲနော်နတ်သမီးတွေကတခါတဲ့ပန်းမဏိ ဆုခုပြီးတော့ပန်းနေသီကုံပန်းနေကျင်းပန်းပြတ်တာတွေစင်တာဒီနတ်သမီးတွေကဒါတစ်ဖွဲ့အကနဲ့ဖြောပြီးမဲ့အဖွဲ့ကတစ်ဖွဲ့အဆူနဲ့ဖြောပြီးမဲ့အဖွဲ့ကတစ်ဖွဲ့အစရှိသဖြင့်ပွဲသဘင်ကြီးအမတန်ခန္ဓာကြီးကျယ်စွာလုပ်နေတဲ့အချိန်တရားမင်းကလည်းကြည်နေတယ်အဲ့ဒီထဲမှာဂောပကနတ်သားကကြီးနေရင်းနဲ့ဟောဒီကန္ဓာပါနတ်၃ယောက်ထူးခြားတဲ့နတ်သား၃ယောက်လာပြီးတော့ဖြောပြီးတင်ဆက်
ဒီကောင်တွေဘာကြောင့်ဒီလိုဖြစ်နေရတာလဲဘာလဲဘာလဲဒီပုံကိုယ်တွေဒီကောင်ဆိုတာအခုဦးစက်နည်းနည်းပြောမှတော့လို့ तू ကဒီပုံကိုယ်တွေလို့ပြောရမယ်ဟုတ်ပြီနော်ချက်ချင်း तू ကအနာလက်တို့ပြီဟိုကကြည်တဲ့တွေကနတ်သား၃ယောက်ငါစီခေါ်ခဲ့တာခေါ်လိုက်တယ်ခေါ်လိုက်တော့ရောက်လာတယ်နတ်သား၃ယောက်ကတော့ဟိုကပြောမျိုးနေကြတာ तू ကကခေါ်ရမယ်ဆိုတော့ဆိုတဲ့လူနဲ့ကတဲ့လူနဲ့သူတို့၃ယောက်ပျော်ပျော်ရှင်ရှင်ကြီးကြီးလင်းလင်းပဲရောက်လာဂောဘကနတ်သားရဲ့ပွဲဆိုတော့ဂောဘကနတ်သားကသူတို့ကိုချီးမြှောက်တော့မယ်ဂုံပြုတ်တော့မယ်ဆုချတော့မယ်လို့ထင်တာအနာကတ်လာတော့ဒါကြောင့်မြင်မှုပါတယ်လို့ကြည်နေတာဘာကြောင့်ခမည်းတော်ဒီလိုဖြစ်နေကြတာလဲပါတယ်ပါတယ်ဒီနေ့တရားကောင်းစဉ်ပါ
八角先比着拿着喏苦那咱都要过搞不干那咱干可比着看明都八角地路骗你家的来的我那咱都要个苏家没听路来的很好看好不了烂骗多少啊对那咱把皮路表来来我给你起来先别路妈妈没家务啦还漏笔先别路说了你那咱都要个啊这不话容啊都也是压力好不来你那咱都要个啊这不话个啊先路没你家的天呢那趟呢这路个阿燕伯伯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 伯欧洲没路开的隔壁路比嘛别比嘛嘞隔壁路比嘛这那么有的的隔壁家属的没有的没别开的哎呀说别人的话当然了的隔壁路比过转来的看嘛马天马陪呢好的也很多东巴铺对滚呀呀呀呀原来也很多的东巴个三亚不古里三亚拉比不古里路口巴不古里三亚拉比路不要的不要的不要三亚的不古里巴亚的不古里三三三不要你问三奶奶不古里不他妈三度第二三大第二三所以你三问三奶奶不古里他们都如何而且没普里的没亚家的好不喏大家们地拉文大地拉呢必须呢把那必须呢该也干我来上台呢我自己干我来上台呢大家地拉的把一边家呢必须呢有这个松坎文来的该不留该不留我别急这个松坎文来了塞库印的里多大印的里印的里上水比较里让干面老大德兰看德兰面老大记忆比较印的里高转的松坎转来了面路高比嘎说的这个嘛嘎变比较一马松感先别别都抓吧别路啊累累了松累松路啊妈妈别一年嘛高说看见比较切他的他们很多路路比较先别别都的高比嘎嘎先别别都啊别有我的细节了嘞别路第二的进展家了嘞说比较嘛哎你嘛你不过的嘎好你高比嘎说的这个马里古培养的亚当嘎也让他东巴国国西格的奥店家比后面呢你也很东巴说了也很东巴的把祖国阿姆比比的等下我来了培养都说耶稣先不读记录哎呦也很见我得看那别种啊不读松巴在内亚的哎，面上平安也收嘛，在那样那些空头在做对卡布的进价阿抽嘛，一喊路考虑下来过，行不咯？哎咯，一喊比大哦，面上平安收嘛，第二路的那么进屋了，进的面多进屋，面多第二的那都进的呢。哎，路进价你的不过过，单卡路考的，好不咯？老干嘛？第三里边面第二个收嘛的打不住嘞，平安，好不咯？不要也送嘛这三里边面的呀呀地拉的马里边呀地卡的呀里是不是哎呀的马呀的呢哎呀不要也的呢地呀也的呢那我都说个吧嘞当个也的呢老干嘛也的呢东马西的这个马鸡也孤独高木骨路拉度来高就强大骨路拉度来面面木骨路拉度来也的呢东马骨孤国家的好不来那么的把我路拉出来没理多来家了孤独高木我路拉出来变变
ကျုပ်ပြောတာကောင်းကောင်းကြားရလားအားလုံးကြားလားကြားရင်ဘာလို့မေးလိုက်ရင်မရတာလဲနံပါတ်၁ကုသိုလ်ကောင်းမှုကိုလိုလားသူတိုင်းဟုတ်ပြီနော်နှစ်အကျိုးစီးပွားကိုလိုလားသူတိုင်းသုံးမြင့်မြတ်မှုကိုဘယ်နှချက်လဲ ပြန်ပြောမယ်တိနှစ်သုံးဒါဒီယဟန်တော်၃ပါးကဂောပိကာဆိုတဲ့ဒဂမအကိုသင်ပေးတာဟုတ်ပြီနော်အဲ့တော့ဖခင်တရားသံဃာကိုကိုယ်ွယ်ဆွေးကတ်တဲ့ပုဂ္ဂိုလ်ဒီမြတ်စွာဘုရားရဲ့လို့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိလို့တရဏဂုံစောက်တည်ယုံတဲ့ကုသိုလ်ရမယ အခုပြန်ဆိုအဖေကတောက်တော်ရေချမ်းကကုသိုလ်ရမရစီမီလူကုသိုလ်ရမရပန်းလူကုသိုလ်ရမရဒီနေ့ဒီချိန်ထိဖရာပရိနိဗ္ဗာန်ဆံသွားတော်လဲဖရာကိုယီမှန်းပြီးလူတန်းရင်ကုသိုလ်ရမရရှင်းတယ်နော်အခုတရားတော်တွေနာနေရတဲ့အတွက်ခင်ဗျားတို့ကုသိုလ်ဖြစ်မဖြစ်ဟုတ်ပြီနောက်တန်ဃာတော်ရှင်သူမြတ်တွေရှိတဲ့အတွက်ဆွန်ပွန်ဆွန်ပန်းရေချမ်းလူတန်းခွင့်ရမရသင်္ကန်းလူခွင့်ရမရ အဲ့တော့တန်ခါယန္တနာစိက္ခာတာတိသူတော်ကောင်းတို့အတွက်ကုသိုလ်ဖြစ်မဖြစ်ရှင်းနေနော်နောက်အကျိုးစီးပွားပါတယ်လေယန္တနာ၃ပါးကိုကိုယ်ွယ်စိက္ခာတဲ့ပုဂ္ဂိုလ်ဟာအကျိုးစီးပွားဆုပ်ယုပ်သလားအကျိုးစီးပွားတိုးပွားသလားကုသိုလ်တရားတွေတိုးပွားလာတာနဲ့မြတ်ကိုယ့်ရဲ့အကျိုးစီးပွားတွေတိုးပွားလာတယ်ဘုရားတရားကိုတန်ခါကိုသာတကယ်အကျွင့်မဲ့ယုံကြည်ရင်တိလ ဆုပ်ယုပ်လာမလားတိုးပွားလာမလားဟုတ်ပြီနော်ပညာပြက်ပြားသွားမလားတိုးပွားလာရမလားတိုးပွားလာရမလားဒါဖြင့်အကျိုးရှိမရှိအဲ့တော့အကျိုးလိုလားတဲ့ပုဂ္ဂိုလ်တိုင်းဟာယန္တနာ၃ပါးကိုယ်ွယ်စိက္ခာခြင်းကထိုင်မထိုင်ရှင်းတယ်နော်ဘုရားတရားတန်ခါကိုကိုယ်ွယ်စိက္ခာတာကိုယ့်အတွက်အကျိုးရှိဖို့သင်မသိ အကျိုးရှိအောင်ရွတ်ဆောင်မှုသင်မသိဒါသူတော်ကောင်းတို့သေချာနှလုံးသားနဲ့ရောက်အောင်စနစ်တကျပြောနေတယ်နော်ကုသိုလ်ကိုလိုလားသူတိုင်းတဲ့အကျိုးစီးပွားကိုလိုလားသူတိုင်းဟုတ်ပြီနော်နောက်မြင့်မြတ်လိုသူတိုင်းပါတယ်လေအဲ့တော့ဘုရားတရားတန်ခါနဲ့မတွေ့ခင်ကဘဝနဲ့ ဘုရားတရားတန်ခါကိုကိုယ်ွယ်စိက္ခာတဲ့ဘဝဘယ်ဘဝကမြင့်တယ်လဲအေးဘုရားတရားတန်ခါကိုကိုယ်ွယ်စိက္ခာတဲ့ဘဝကမြင့်တယ်မမြင့်သိအေးမြင့်လားမယ်သီလအားဖြင့်လဲမြင့်လာရမယ်သမာဓိအားဖြင့်လဲပညာအားဖြင့်လဲအဲ့တော့ဘဝကယုံညံ့တဲ့ဘဝဖြစ်သွားမှာလားမြင့်မြတ်တဲ့ဘဝဖြစ်သွားမှာလားယုံညံ့တဲ့ဆိုတာခိုးစားနေတဲ့လူကယရဏ၃ဝနဲ့တွေ့ရင်ခိုးခြင်းအလုပ်ကိုရှောင်သင့်မရှောင်သင့် အဲ့တော့မခိုးပဲစားရပြီဆိုတာနဲ့ခိုးစားနေရတဲ့ဘဝနဲ့မခိုးပဲစားရတဲ့ဘဝဘယ်ဘဝကမြတ်လဲရှင်းတယ်နော်မြင့်ခြင်းမြတ်ခြင်းဆိုတာဘဝမြင့်သွားရမယ်တစ်ဆင့်နဲ့တစ်ဆင့်ဟုတ်ပြီနော်ဘဝတွေကယန္တနာ၃ပါးကိုယ်ွယ်စိက္ခာသူသည်ဆုပ်ယုပ်သွားရမှာလားမြင့်မြတ်လာရမှာလားမြင့်လဲမြင့်ရမယ်မြတ်လဲမြင့်ရမယ်ဟုတ်ကဲ့လားမြတ်တယ်ဆိုတာကအခုလူဘဝကနေပြီးတော့ ဘုရားဘာသာဖြစ်ပြီးသိငရဲရောက်သွားတယ်ဆိုရင်ရှုံးသလားမြတ်သလားရှုံးနေပြီရှင်းတယ်နော်တိရစ္ဆာန်ဖြစ်သွားတယ်မြတ်သလားရှုံးသလားကျင်သလားဒါဖြင့်မြင်လဲမြင်ရမယ်မြင်ဆိုတာတဖြည်းဖြည်းအကျင့်သိက္ခာတွေမြင်လာမြင့်မားလာရမယ်စိတ်ဓာတ်တွေမြင့်မားလာရမယ်အောက်တန်းကြတဲ့စိတ်တွေမရှိရဘူးခင်ဗျားတို့မှာအတင်းပြောခြင်းစိတ်သူများအကျိုးစီးပွားပြပြအောင်လှုပ်ခြင်းစိတ်နော် ဝိသမလောဘနဲ့ငါတကောကောခြင်းနဲ့စိတ်ကြီးနိုင်ငယ်ချင်းလှုပ်ခြင်းနဲ့စိတ်ဒီဗုဒ္ဓဘာသာမှာရှိတယ်မရှိတဲ့မြင့်လာရမယ်သဘောပါလားအကျိုးရှိတဲ့အလုပ်ကိုလုပ်တတ်ရမယ်အကျိုးမရှိတဲ့အလုပ်ကိုရှောင်ရှားတတ်ရမယ်ကိုလုံးနေတဲ့အလုပ်ကအများကိုအကျိုးဆောင်နိုင်တဲ့အလုပ်မျိုးဖြစ်မှဒါမြင့်မြတ်တဲ့ပုဂ္ဂိုလ်လို့ခေါ်တယ်အတွေးခေါ်အောက်တန်းကြသူနဲ့စိတ်ဓာတ်မြင့်မြင့်
တွေးခေါ်ခြင်းကိုကြွားနေရမယ်
ကိုမြန်မာနိုင်ငံမှာကြည်နေတယ်ရွာတွေရွာတွေဥစဉ်ပြောလို့လည်းမဆုံးတော့ပါဘူးမြန်မာနိုင်ငံမှာကားလမ်းမပေါက်သေးတဲ့ရွာတွေကိုအများကြီးကားလမ်းပေါက်နေပေမဲ့လမ်းမကောင်းတဲ့ရွာတွေအများကြီးဒါပေမဲ့အဲ့ရွာတွေကအလှူပေးလိုက်တာဆိုင်းစရာငားလိုက်တဲ့သိန်း30ဘိသိစရာငားလိုက်တဲ့ဘလောက်အလှကြီးပေးတာတနစ်ကို300ချီကုန်တယ်အဲ့အလှ3လူလောက်သာလမ်းပြင်လိုက်ရင်ပတ်ကားဖြစ်သွားပြီရှင်းလားအဲ့တော့ဆိုင်းစရာတွေကကြုတ်ကိုကျင်စဲမှာပေါ့ဆိုင်းငားလိုက်သေးတယ်အောင်ပွဲအငိမ့်ချက်လိုက်သေးတယ်လုံနေကြတာလုံနေကြတာသူတို့နိုင်ငံတော်တော်ချမ်းသာနေတဲ့ပုံစံရှင်းတယ်နော်ไอ้ไส้งาอโจษีล่ะอัญญ์งาอโจษีล่ะไบเต้เสียชินปิ้วล่ะไบเต้โหลล่ะเอริไดมะมะยองยาสีลุบี้กုံเน่ในญากะญาอโจษีแม้ลงงานมาอต้องชะได้งวยอ่ะเอ้อน่ะสึกดัดเม็ดม้าโหลล่ะสึกดัดออกตั้นจะโหลล่ะมัดหาอ่ะอะลูตองผิ่่มี่ยวอองโหลตัดได้ငှက်နေတဲ့လူတွေတပုံကြီးရွာထဲမှာဆင်းရဲနေတဲ့လူတွေတပုံကြီးပတ်စံရှိတဲ့လူတွေစဉ်းစားရစမ်းမှာဂုံရတဲ့အလူကြီးပေးမယ်စားစားစရာမရှိတဲ့လူတွေလာဟေးငှက်အိတ်ဆိုင်းအိတ်လူရကြဆန်တပီးဝေးလိုက်မယ်ဆန်တအိတ်ဝေးလိုက်မယ်ထောက်ပံ့ပေးလိုက်မယ်ကောင်းရောင်းကောင်းဝယ်လှုပ်ရှားနိုင်ဖို့အတွက်အကူအညီပေးလိုက်မယ်ဖြစ်ဘူးလားအဲ့ဒီကုသိုလ်မျိုးအကျိုးမရှိဘူးလားအခုရွာနဲ့ပတ်သက်လမ်းမြစ်ကမ်းကြီးငါတို့စုပေါင်းပြီးတော့ဒါကားကွယ်ကားကွယ်နိုင်အောင်ကဘာမပြူအောင်ဒီရွာမရှုရအောင်ငါတို့ဝိုင်းကြိုးစားကြအောင်လုပ်လို့မရဘူးလားလုံးစရာတွေကိုတပုံကြီးဒါပေမဲ့အချီးနှစ်အကျိုးမဲ့အခုမြို့ပေါ်ကလူတွေဆိုလဲဘီယာလေးတမျှမျှအရက်လေးတမျှမျှမြန်မာနိုင်ငံမှာတဲ့မနေ့ကပဲဂျာနယ်ထဲမှာဖိုက်တယ်တနစ်တနစ်ကိုအရက်စီဂါလန်ပေါင်း25သန်းနဲ့ထုတ်နေတာမြန်မာလူမျိုးတွေတောက်နေတာဘယ်လောက်တောက်အားကောင်းတယ်လဲဆိုတော့သောပါလားဒါဟာမြင့်မြတ်သူတွေအလုပ်လားယုံညံ့သူတွေအလုပ်လားဒါဖြင့်တိုးတက်နေလားဆုပ်ယုံနေလားဆုပ်ယုံနေတာတရားဆောင်လို့လားမဆောင်လို့လားရှင်းလားဘာကြောင့်ဒီလိုဖြစ်နေကြတာလဲအဖြေရအဖြေရဟုတ်ပြီနော်တရားဆောင်ရင်ဆုပ်ယုံသွားမှာလားတိုးတက်လာမှာလားအမြင်နေအမြင်နေအများကြီးကလေးတွေကိုအာဟာရပြည့်ဝအောင်ကလေးတွေလမ်းမှာဗျံပရာအခုလမ်းကြည့်လိုက်တဲ့ဒီဘက်တကြောအေယာဝတီတိုင်းနဲ့တူတူပဲအေယာဝတီတိုင်းဘယ်အိမ်သွားကြည့်လိုက်ကြည့်လိုက်အိမ်ကနေအိမ်ရှိရဖြတ်သွားရင်ထွက်လာရင်ကလေးကအနည်းဆုံး50-60ယောက်တပြုံကြီးအခုလည်းဒီဘက်မှာဘယ်အိမ်ဖြစ်ဖြစ်ဘယ်ရွာဖြတ်ဖြတ်ကလေးတွေတပြုံကြီးဩဒီကလေးတွေရဲ့ရှေ့အနာဂတ်ရေးဒီလိုဆင်းရဲနေတဲ့ဘဝကလွတ်မြောက်အောင်များဘယ်သူတွေစိတ်ကူးစူးစမ်းနေကြပါလိမ့်ဟုတ်ပလားအားလုံးမှာတာဝန်ရှိမရှိငါတို့မျိုးအောက်တန်းမကြအောင်ငါတို့အမျိုးသိက္ခာမကြအောင်ငါတို့အမျိုးသည်ဆင်းရဲသောအမျိုးကျွံမျိုးမဖြစ်အောင်ဒီနေ့မြန်မာနိုင်ငံကတိုင်းတစ်ပါးထွက်ကျွံခံနေတာလေတပုံကြီးရှင်းလားအဲ့ဒါစနစ်တကျတရားဆောင်ခဲ့လို့လားမဆောင်ခဲ့လို့လားဒါကြောင့်ဘာကြောင့်ဒီလိုဖြစ်နေတာလဲဆိုတဲ့အဖြေကိုထုတ်ရင်ရှင်းမလားကြည်ယရနာသုံးပါးကိုကိုယ်ကွယ်စိက္ကတအောင်တင် जा ပေးလိုက်တော့ဒကမာကြီးကယဉ်ကျေးလာပြီးတော့ရှင်ဖျားနေတိုင်းဆုံးခံကြွတော်မူပါဗျာဆရာသုံးပါးကိုပင့်လိုက်ပင့်ပြီးတော့မှနေ့စဉ်ဆွမ်းလောင်းရင်းနဲ့ဒီဒကမာကြီးရဲ့စိတ်ထဲကရှင်ဖျားတဲ့တပည့်တော်တို့မိမ့်မဘဝကအမတန်ယုံညံ့နေဟုတ်တယ်နော်အဲ့တော့ဒီမိမဘဝကနေယောက်ျားဘဝဖြစ်အောင်လုပ်လို့မရဘူးလားဖေ။မရဘူးလားရနိုင်မရနိုင်ယုံညံ့တဲ့ဘဝကနေမြင့်မြတ်တဲ့ဘဝကိုသွားလို့ရမရဟာရတာဘောဒကမာကြီးရဲ့တရားရှိနေတာပဲဘယ်လိုလုပ်အောင်မလဲဖေ။ငါးပါးသီလလုပ်အောင်ထိတ်ဘယ်လိုလင်းကိုယူသေးမိဘကိုယူသေးယောက်ျားမကိုယူသေးလင်းကိုပြုစုလှုပ်ကျွေးလင်းထက်နောက်ကြမှာအိတ်လင်းထက်အရင်စောစောထဟုတ်ပြီနော်မိဘဆွေညိုးညာတကပေါ်မှာယူသေးတက်ကြီးရွယ်အိုယူသေးဟုတ်ပလားလမ်းညွန်မှုတွေပေးပါတယ်ပေးတယ်
Bawa mimya cina pogo ha, yudhi dai dugu. Aku abhi warana di lai da naisa wudha bazai no. Saddaro dhamma wudhan di ayu wano dukhambalan. Cabula. Abhi warana di lai da surai. Loka ma yudhi din, yudhi dai, shikho din, shikho dai, buzo din, buzo dai din. Pogo re, shimshi. Payadaya tanga abhi miba, seyadama. Now, go to that, dekha, gong shing wa, jimadu re, shimshi. Any bogo rego, a yo de lema, you jindi, outanja dure lola, mimia dure lola. Say the water, jija, mimia tuma, yo de daitugo, yo de naiswa, shire, ero, elo, yo yo de karawate, you jindi, mimia chine, a chow ye made. Hopelai. Ero, yonyan, and mayma wangani, lumia chine, yo de daitu rego. Yodeba, Gojin, Diago, Dambu Taba. Nado, Nama diva, long tainso video, Diari, Piaro. Didagama yiga, Ditangari, a soma, dying baludo. That's the way my daylight now, Vichin. Hobino? Gangawa, long tainso, Mimi, came on there, Mudama, Loy, Janet, Mudari, Boma, sing that down, Segu, Mayene. Hobulahi. That Mima Buaga, Yau Jabua, Yauchin, and Boguri. Sinano? Ain't no long you on Tainbido, Mima Wama, Yonsha, Sesso, Mondi, that sick in it. Mimia de Yaja, Chichen, so video, Dibogo, Chin like that. Di Hando Maya, Soma, Dain Chinchan, Lageda, Aku. Kopika, Tagama, Piga, Tibido. Eri Bawaga, Di Hando Maya, Lanyo Mu Dain. Di Adamari, Machinga Ula. This is the area of the area. The car is the same as the other thing. You see, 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 you Gobaga Natapim Dawla Peboa Dwarale Mayma Boaga Padua do Natapi on Lopilet Pia Pia ยาลั่นญ่นเจ็ดไตตุเตยามาเจ็ดมูล่ะอ้อมมะลีไอ้ See, they did the yama loaf and a loop him a la. And a balloon of sheet at the lay. Yenda, I order. Get the lace and my young kid. And a matter. The lace and sura, a sa gama, di doma medide. The lace and loya, chinwood, the yaw, chinchan, and to do balo coral. And not the lace and sura, let the yaw jump shit down. Lose hora lay. Loopy jump a chim, and you know, lulu coral. Aku amima ba, gama ba, lain lupa bi macam ni. Ngapa di la malau yang lupa om jadi u? Siapa? Di mana Yahan? Ayam Yahan siapa? Yahan siapa? Biang bio. Yahan cium u, ni yang nasi kena tuan tuan dekat bu, macam ni. Yahan siapa la? Siapa la? Di ni mah om puan, kamu wah panai yang ni Yahan siapa la macam ni? Kau bina? Hoa ga tamau bila yo ma yahan chin wo ko ko rai chin wa yahan
Pete, Yahan Pichang de Yajau, Lu Pichang de Yajau, Dotes Jang de Yajau, Soyo Jang de Yajau, Mimia Jang de Yajau, Zhongyan de Yajau, Nye Bajang Yau, Nye Yau Jang, Hobula, Tlisan Bajang Pit. ตรุตรุไม่ลงเนี่ยไงเยไม่จีบูดิแท้อเยจีเนี่ยเตียไม่ใช่บูเปียวลูบาจองผิดเลยอารมณ์ผิดอารมณ์ผิดลูบาจองผิดเลยตะไลสันบาจองผิดเลยมาท่านเนาะตะไลสันสู่ราเอสากามะดิดิอโลสานะ 3 ตะมี้ဆိုတာလည်းမရှိဘူးညီကိုမောင်နှမဆိုတာလည်းမရှိဘူးအဲ့ချင်းရင်ဘသူမှဂရုမစိုက်ဘူးအိမ်မှာစားခြင်းရင်ကြီးနိုင်ငယ်ခြင်းနိုင်ရာသတ်စားပလိုက်သူတို့မှာဘာဥပရိသမရှိဘူးကာမဂုဏ်ခံစားခြင်းနှမလည်းမသိဘူးအမလည်းမသိဘူးအဖေလည်းမသိဘူးအမေလည်းမသိဘူးရှင်းလားသူတို့မှာကျင့်ဝတ်တိတ်ခါရှိလားအဲ့ဒါဘာခေါ်လို့ ခုခင်ဗျားတို့လူတွေတိရစ္ဆာန်လူနေလို့ရမလားရှင်းနော်အဲ့ဒါတော့မဖြေနိုင်ဘူးကြိုးလူပါကြောင့်ဖြစ်လဲဆိုရင်လူဖြစ်ကြောင်းတရားကြောင့်ပြောလူပါကြောင့်ဖြစ်တယ်တိရစ္ဆာန်ပါကြောင့်ဖြစ်တယ်ကဲနတ်ပါကြောင့်ဖြစ်တယ်ရှင်းသလားဟဲ့ကြည်ဟောဒီမှာယောက်ျားဘဝကိုရခြင်းတယ်ဆိုရင်ယောက်ျားတဲ့တူတူပဲ ယောက်ျားဖြစ်ကြောင်းတရားမကျင့်မဲနဲ့ယောက်ျားဒီနေ့ယောက်ျားတွေဟာအတိတ်ဘဝကကာမိတုမိစ္ဆာစာရကံကင်းရှင်းခဲ့လို့မဖြစ်တော့ယောက်ျားနေမိမဖြစ်ခြင်းလွယ်လွယ်လေးသူများမရတာပြင်မလိုက်တခြင်းပြင်မနောက်ဘဝမိမကြီးဖြစ်မှာကာမိတုမိစ္ဆာစာရကံထိုက်ထားတဲ့ဟာတွေမိမဖြစ်နေတာရှင်းမလားသဘောပေါက်ပြီလားကျင်တဲ့နော်မိမဖြစ်ကြောင်းတရားကြောင့်မဖြစ်တော့ ယောက်ျားဖြစ်ကြောင်းတရားကျင့်မှာအခုဒီမှာကြီးကောပိကအမျိုးသမီးကိုယဟန်၃ပါးကလမ်းညွှန်မှုပေးလိုက်တဲ့အတွက်သီလသမารိပညာတွေပြည့်စုံအောင်အားထုတ်တဲ့အတွက်ယောက်ျားဖြစ်ကြောင်းတရားကိုကျင့်တော်သူယောက်ျားဘုရားမရဘူးလားနတ်သားတရားမင်းရဲ့သားတော်ဖြစ်တဲ့ပြင်တရားထက်တောင်ဩဇာအာဏာကြီးမားတဲ့အရှိန်ဝါကြီးမားတဲ့ဆိုတာတရားမင်းကမာကလူလင်လုံးကသာသနာဘမှာလုတ်ခဲ့တဲ့ကုသို သူကသာသနာအတွင်းမှာလုတ်ခဲ့တဲ့ကုသို့ကုသို့ခြင်းတူလားမတူလို့တရားမင်းကကိုဒီစည်းစိမ်နေကြည့်ပြီးတော့ဖျားစီသွားအောင်မှာရှင်းနေနော်အဲ့ကြမှာဖျားကတရားနဲ့တွေ့ရမှာခုလောလောဆယ်မှာဂောဘကနဲ့နတ်သားသုံးယောက်တွေ့နေတာပဲရှိသေးတယ်ဆိုတော့နတ်သားသုံးယောက်ကသူ့ဆရာယဟန်နေဖြစ်ခဲ့တယ်ဘာဖြစ်ခဲ့တယ်ဒါကြောင့်မင်းတို့ဘာလို့ဒီလိုဖြစ်နေကြတာလဲတဲ့ဘာကြောင့်ဒီလိုဖြစ်ရတာလဲ
lai do ma ho na da ri ya tri ya ha ho da be a di ja ma shit nga taw maim ma bwa ga ni yauk cha phit chin lo min no pyo de tai jin la ga da a khu ba phit bi lo yauk cha bwa na ta bwa wo nga ma ya ga bi de min no a khu ba lo nga wo la phyo bi de lu ri phit ni ya da le de shin da la yi ta ke ro zan ya tha de pogo ri ya pu thu zin min so nya do le be ဇန်သမာဘတ်ကိုအာယုံပြုနေရင်ဘယ်သွားမလဲ။ပြမပြီ။ဇန်နဲ့တည်ရင်ဘယ်ရောက်မလို့။အာနင်ဇာဘိကုသိုလ်ဆိုတာခင်ဗျားတို့။ဟိုဟိုအာကြီးထောက်ရင်ခင်ဗျားတို့ပြောဦးမှာ။အဝိဇ္ဇာပစ္စယ။သင်္ခါရ။သင်္ခါရမှာပုံညာပြီးသင်္ခါရ။အာပုံညာပြီးသင်္ခါရ။ဟုတ်ကဲ့။ပြောတော့လေအကုန်တတ်။ပြီးလှုပ်လိုက်တလို့ရွေး။ အနေသာဘိဆိုတာဗြဟ္မာဘီရောက်ကြောင်းဇန်သမာဘကုသိုလ်တွေမရှိဘူးလားအဲ့ဒီကုသိုလ်တွေလုတ်ခဲ့တော့ဒီသုံးပါးဒီတကယ်သာဇန်ဘိန်ကြီးကိုအာယုံပြုရင်ဘယ်ရောက်မှာဗြဟ္မာဘီရောက်မှာသူကဗြဟ္မာဘီရောက်နေပြီလို့ထင်ထားတာအခုပဲရောက်နေတော့စတုမဟာတွေဂန္ဓပ္ပနတ်မလီဘာမှမထောက်ဘာနတ်ဂန္ဓပ္ပဂန္ဓပ္ပဆိုတာကာကြည်တဲ့နတ်သူများကိုလိုက်ဖြောပြရတဲ့နတ်ဟုတ်ဘူးလား ကျွတ်မင်းသားလို့ရရင်အဟုတ်ထင်နေတာမင်းသားဆိုရင်ခုကက်ကဝင်ကိုရလက်တောင်းကောင်းတယ်လူတကာကလည်းလိုက်ငေးကြည့်တော့ तू က
Tapi je lelu cina, degil orang, era tu mianu cobi ni ada. Hobi no? Lubi maro mabiora bu nabi maro asen ni ni na. Hobi lai. Ngau cobi ni na, meno bajang di lupi ni ada. Lele suroma, hari, tega, napa ga, nada domari napa. Cacing tahu ika ya tuar. Oh, sesi aku lagi dah. Pungji ya, aku. Taka mana? Ramu je, biarlah deh. Taka mana lalu deh luar tu lanyong beli deh bokoan. Nada apa ni biro? Nada aku bongkar ni ni luar macam siapa la? Si ni ada ngaruh. Kau bukanya deh ngaruh tiba bi. Aku pun ngaruh biar marom esok. Cacing me. Nasuraga, deh kek kek kek, lulus ya malu bu, kemarau lulus dua pi tali, masih deh dua. Papa papa, cecen terus zangu, cecen nolong dua lagi. Lulu arunga yang ager pertama zani piannya. Piannya deh cima, gopakan na daga. Pawai sura, jossia kau lagi dah. Tandia sura, jossia kau lagi dah. Pawai tenamnya, jossia kau lagi dah. Siapa ni dia honi? Ho, terus debi ya, babi ampi dua. Siapa ampi dua? Debi ya, babi ampi dua. Bawa tenar jauh siapa kau lagi dah le suraga. Tercakap bahu di nada tung badi, balu ganda bana pi le suro. Turuah di piaya dada naro ma, ya ham apa sih kengal le? Eri ganda bana miono ema be, kaji de nada ni, sih ker. Sih keroh di bawa ma zanda bawa di, ya be metiga ni jaro. Eri kaji de nada bawa gube kongmenya si tenar, di ma sewai ni di tenar ya ji, hari tenar. No, tenar sura kau buat lagi kau mataya ula, kau iya kau yali, kau mienaga luli, belau belah masih ubio ubio, no, yang kau mandi melasu, ni cuma ubio lulu, peyak kau nu, mienaga peyak kau, okelah, ramu mienaga mati bini lulu mienaga mati peyak dia biam sih, no, era bakor, tenar. Kau ni alik kau mataya ulah, kau iya alik kau mukendoi ulah, kau mida alik kau macam ulah. Eri bawa tanah swedar, berdua swedar. Tahu lu kau bukan nada biola, bawa tanah mian jauh siapa, kau lagi dah, okay lah. Di kanda ban nada tu yaudi, tercei dong ale, napi mac nak kaji deh bawa ne, bawa tanah ini pioge buja do. Zaman ini yang ragu, zaman ayam mabiu be, ganda ban nak kabo, kongbo, dibo, mabu be, ayam biu ni jare tu, turu di, mimi ada bawa aku, yang naya dana, yang kejala, mayar ama, eri nali din, tadi ta, waria sayi bi, pinjana ji, yang biu, tadi sura awmi la, kau bawa aku pin awmi le, kau sendang aku pin awmi le. Aku tu orang tu bawa ubi anji. Pada masa kau kau ni dek bawa ni ha, yangnya dah bawa pisten lah, mimnya dah bawa pisten lah. Ada pada masa time biji mah, pada masa itu cincin, minta kerana dia ni ni mimnya dah nolong dari, pasai mood ten mati. Sehingga yangnya tu dek pisten lah. Ji, nanti tunggu setuabi. Setuabi doa mah, hatuabi. Ngaruh semua agen, dengan mana di mana tapian ni. Ngaruh tu pihobi ya, mungkin ada bawa pasien ni, lapian ni ada. Selai dah, supaya ni mah dadi ya tuar, dulu bawa. Dadi ya tuar biro mah, waria say biro, pamian lagi do, cecen sampai ni ni piannya ada. Piannya biro kala, wibadananya, kuna kasiha, kau bukan nada kah pion ni bi. Kanari mian caw siha kau lagi dah, tanjari mian caw siha kau lagi dah, bawa tenari mian caw siha kau lagi dah. Kanan surah kudurah anu uzimu shira kanan apa nabah? Eh, dajar apa yorah deh? No? Aau cheya da bhamah madhi da kanan apa jara orah deh? Kanan apa miyad lama miyad ula? Badde saru? Ampe, dilu jara hokta. Kanan maya badde sa? Lu kanan o kaula? Na kanan o? Yama kanan o? Be kanan ya ya pshibhi yin? Mereka la, ayuh ni gom mereka. Elo, kanari mian jauh siapa kau ni dah, tanah yang mian jauh siapa kau ni dah, tanah yang sura bapian ni dah. Mian jadi ka, nai jadi le,
อันนี้บอกว่าตัวว่าเสียอากูบาปยังไม่ตัวอันนี้บอกว่าตัวว่ายังไม่มีอะไรบอกกูหัวมาดูกามะเอาไปเนาะอากูที่บอกว่าจะเราโคกบกากาบาปิดอ่ะนั่นตาตาบริงตานั่นตาปานั่นตาดียังฮันตงบากาสตูมหาเรกันดาบะยงยงยันเนี่ยนั่นมาพิบุระกาจีเรนั่นตาตัวพิบ เออตอนนี้ยาสุราบาปเนี่ยเออตอนนี้ยาเจ้าขันนะเจ้าเบลอะไรด้วยตรีชาวริยาใส่เปียญญาเนี่ยจีไรจ้ะรู้ขันนะตัวรู้จีไรเดออเนสาโจขาอนาดาโซเอริมาพิบเยดีมีนพิบเยมงพิบเยโซตรงใจมีนตรงกามงตรงกาโซบีโรอนาคันดีด้วยปฏิด้วย ไอ้ดีตัวละนัดตานับมาเลยดีเดียวก็รอตัวตุบบาปโยบงากามาไปเลยเนาะดูเลยจะน่ากล้าบุคคลโมตัวพี่อ่อนนี่ละเข้าไปเนาะเนี่ยนี่นัดตาสีสีเนี่ยนี่การนี่งาดีไม่เป็นการดีไม่พามาพี่อ่อนนี่เนี่ยลุชุดเลยตัวเตียนนั่งลงตัวเนี่ยเท่มาป่ะมาป่ะรอตุบว่าลดละโคนัดตาตรงนับปางก็รอเช็ดเช่น สามปีนี้เนี่ยระดับอันนากามิแม่นากามิผู้แม่ลิแม่ตรงนั้นผู้ตรงนั้นยาอะไรดีเนี่ยเดี๋ยวยังเนี่ยเดี๋ยวนักขันนับยาวจะมาขันนับเช็ดเช่นยาเห็นหรือเปล่าตัวดาวว่าตั้งงาบุ้งสุดเลยอันนากามจะมาดีนี่เลยตัวดาวว่าตั้งจะมายินนับมาเช็ดเช่นพี่บีโร่ตาดูตาดูตาดูเลยเต็งหางารู้เสียไปเลยงารู้ด้วยอันลุนจีซูเข้ากันละ ไอ้คนตัวกูอาตัวว่าอาตัวว่าที่อะไรกงเอากามาตัวว่าสุดเลยงาบ้าอายุงกามกงมุมาดั้มเด็ดสิ่งเด็กกงเอาแล้วมันเปล่าอุล่ะแล้วมันเปล่าไปเรื่อยๆตัวรู้ด้วยเจดูชิมชิยันนาตงมาไม่ในดาวุลตัวรู้เปลี่ยนวิธีไปอุล่ะไอ้เจ้าข้าฮอริบะกัดที่สารลีบามีอะไรอยู่ท่องมันเปล่าอุล่ะไอ้เราอันลุนเจดูมีอะไรเจดูที่อะไรไม่ใช่อุล่ะไอ้เราล็อกมาเนี่ยมีอะไรสวาเปียดาวไป เจสุอเมียจงตุ๊ดเจสุมีอะไรปกุมชิวเลยเจสุมีอะไรปกุเป็นยาวเลยที่ยันนาตงบ้ากูเกศสิกาเสดูเอาไปเนาะนี่ที่ซาลีบามีอะไรฮอบยอบยาตาเรลูโตกิเลสากงจาวลัมปิอะไรปกุเป็นยาวเลยไอ้ตัวยาวเยกงเป็นกงเองอะไรกบกันนาตามาชิมชิ แต่เจ้าเจสุที่ยาวกูตีในบุเลยเขยเนี่ยตีบีโร่เปียนสั่นในบุเลยเขยเนี่ยสุระคุตุโรเจสุอเมริกันจีด้วยได้ไหมที่นั่นเราเปียนสั่นเสียคนยิ่งมิชิวเชื่อละไอ้เนาะกบกันนั่นตาอ้างอวดอะไรกันงานดีเลยพยายามเตะเตะยาดอะไรกูกังส่วนน่าจะบีโร่เต็นโนะจะเส้นจ้าอะไรสักการ์เนี่ยจีนอะไรงานน่าตาพี่เนี่ยบีเลยเต็นโนะเตะยาวกูบรรลุนั่งลงตัวเองยังจะเลย เชื่อไหมล่ะตัวที่ยาสั่งเงินเราไม่สั่งเงินหรอกล่ะพี่ว่าเรื่องที่ยามาสั่งเงินเรื่องด้วยยุ่งยันเนี่ยน่าบอกว่าไม่เอาล่ะเจนอะไรเนาะเอ้ากูเช็ดเช่นตรีไปไล่เด็ดด้วยยันน่าต้องมาหัวตรียามียาเต็นโนงารู้ว่าอัตติกะพยาเตียตังกะยันน่าบันนาบ้าบอกกูเกิดอะไรยันน่าต้องมากูเกิดดูริฮายุ่งยันดูพี่ตีละมีมียาดูพี่ตีนั่นล่ะเชื่อเนาะ ยันนาต้องมาโอ้กู้กันเลยสุรานามาติเป็นลุงอะไรกู้ตัวยาบุนี่ก็อจูสีบ้าด้วยต้องอ่ะเมียนเมียผู้เขากันละกูโบราณบ้านมาเนี่ยติเนี่ยเสียบายามกู้ตัวยาวอัตโตโบลูอัมลูอ่ะกู้ตัวยาในเนี่ยคนยิ่งชิมชิเนี่ยอจูสีบ้านี่ได้กู้บัวกูอจูสีเอา เอาไปเนาะที่บอกว่าเต็มยิ่งยัดเต็มบอกว่ากูยาวเอาจูซาวเต็มเต็มย่านไหนเนี่ยคนยี่ก็ไม่เชื่อละกูไม่มาบอกว่าอยากจะพิชิตเนาะไม่เอาละอยากจะบอกว่าเนี่ยยังห้ามพิชิตเนาะก็ยังบอกว่าเนี่ยยังห้ามพิชิตเนาะก็จีนั่นแหละแต่ว่าไปเนาะนับพิชิตเท่าตัวจริงเหรอยามันนั่นเสียพิชิตเหรอไม่เอาละย่านไหนไม่ย่านไหนอารมณ์มาย่าไปกูชิมชิ เออเราอภิเษกกันล็อกกี้สีว่าอยู่เลยชาลุย่าทะลุล็อกกูตรัสสีว่าเลยย่าไหนไม่ย่าไหน
ไอ้โจสีวาปีไหนเนี่ยตาตนาเนี่ยจงยันตัวเนี่ยบ้าจังดีลูกเช่นนี้จ้าล่ะเลยฮึปามาสองรู้เลยนัดตาตัวมาเอาไม่เลยพี่เมนูบ้าจังดีลูกเช่นนี้จ้าเลยปามาสองเงี้ยรู้ก็ประกันนัดตาเงาเลยจ้ามาลีเมนูเตียงกูบรรลุนาเกจ้าล่ะเลยเดี๋ยวเงาจ้าเช่นนี้เนาะ เมนูตรงมานัดตั้งนัดที่ยงยันเนี่ยนักกูยองนี่แหละเตียงกูบรรลุสองเงี้ยจ้าลูเล่เลยบ้าจังดีลูกเช่นนี้จ้าล่ะเลยเช่นไรถ้าเป็นตัวรู้ดีมีเมียตัวเตียงกูสองเงี้ยล่ะยงยันตัวเตียงกูสองเงี้ยล่ะยงยันตัวเตียงดีกันนะบ้านนักกันที่โซจิงก้าคงยิงกูคงเป็นนิดแต่เด็ดแต่นาวูสองเงี้ยเลยด้วยยงยันเนี่ยบอกว่าไม่เอาละตัวต่อเลยไปอะกูเจสุปิวดัดเนี่ยบอกกูเนี่ยด้วยหรอ ยันนาตรงมาอุปยานเลยตรียาลาเรตระนกงเมียตัวเรดิสาเดียวอุปยานนั่งลงด้วยเนี่ยด้วยกิเลสตาเรามาโกงเอาละไอ้เรากิเลสตาตรงมาสุรกรรมกงอายุนิมานนิดแต่เด็กกามาตนาเรกิ่งกว่าตัวบีเพี้ยเด็ดด้วยนากรรมจะมาสุรอัลลอฮ์ยิ่งจะมาตัวเอาละนับว่าเถอะนากรรมจะมาบอกว่าตาบีดอมีเมียเด็กบอกว่าไม่เอาละไอ้เราตัวเราเขาโน้บอกว่าดีเลยมีแต่เด็กมีเอามีลุยามะยะ มีนายสวนชิมชิมีนายกุ้งอ๋ออารมณ์มาคุยยืดดันดูมือชิวละดังนี้เตียนเนี่ยจุดเด็ดใครกูบอกว่ากูอเมียส่งเชี่ยวจูซาเดมจูซาเดไอ้รถที่นี่สกาลีมาตัวกูกูเอ็มันนี่ได้ไหมบ้าเจ้าเช่นนั้นกูลอกระดามยูซงจูยามจูยา ลูกกระดานจงลูกต้องการบริทีว่าลารายไม่ไรเหตุไปรู้ไม่ไรต้องการพิเศษลูกละเป็นอายุเมียรู้กูตัวกองลูกจงด้วยเนี่ยละอาลูกหาบาลเลยอายุนี้ไปมาท่านเนาะอาเจี๋ยเช่นจีโนมียารู้เนี่ยพี่มาเชื่อไหมเออทีนี้ตัวกระดดเล่าไปเออนี่แรงจงด้วยเนี่ยเลยลูกกระดานนี่อากงสู่อาลูกหาเด็กเกี่ยวอายุนี้ไปดูมาท่าน อายุสุรามีดอดียาละมีดอดียาละอาการเทวศีตละเอ้อโลกามาจิตุอเมียสงปกุปนิยาวเลยที่ยันนาตงบ้ากูโกงเว้ยอเมริกนี่ดิซาลีบาดียากูอันดีสีเรลูโตกิเลสตาโกอองนั่นเปียไปเรลูสบิปกุปนิยาวชิเล เออเจสุมีอาสงปกุฎีตัวเราเขาโน้อุจิโน้ตัวโลกามาชิมชีเออคุณตัวเราโน้ตัวมาว่ามันตีอยู่ละเออที่สารีบาจีเองขานางขานางอาบาบาติสาขานาเรียลูกขานางนักขานางจะมาขานางยาเจเนขานางยาบาติสาตีเรียนยังอ่ะเมื่อการที่สารีดามันมันกันกันที่ดีบัวดีบัวมาตายาเรตนาเรลาเซียลูดีละ เออหนาตาหน้าปากจุดดังเว้นตัวเลยแต่ป้ารู้จังไงเลยแต่เมื่อบีมาทายจีนี่เลยแต่จามีนี่ก็อัลลอฮ์อ้างอ้อตัวเลยตุตาโรฮะอัลลอฮ์สวนเถิดตุเถิดเลยสวนเถิดเจรนาตงมาอุลตีนี่เลยเขาบีเนาะเออว่าแต่จามีนี่อันบีเลยที่หน้าตาตงมาบาปิลูคนหน้าป้าเบี้ยวตัวบีเลยไอ้หน้าป้ากับจามาพี่ตัวบีเลยบาปิลูรู้สุดว่าตุเตียฮอบีเลยเด้อพาลูบีเลยเด้อ เออพี่มาพี่อะไรบ้าจังลูกพี่มาพี่เจ้าเตียเจ้าบ่ไปเลยเออมีเมียเจ้าเตียกูกูจะไทยเนี่ยเนี่ยยามาตัวกูละยามตัวเราหูเตียกะหูเตียกะบาลูจังไงล่ะพี่มาพี่เจ้าเตียกูสาวลูกละมาสาวลูกละมาเลยเนาะเขามีอะไรดินเนี่ยลงว่าอายาจะมีชีวิตดีๆนะเบิดะชงปุยปุยกัดดัด จะพามาลูกจังไงล่ะเนี่ยตุเตียสาวนั่นละมาสาวงล่ะโฮมีเมียตัวจ้าละลูโลมีเมียตัวจ้าละเตียสาวโลมีเมียตัวจ้าละเอาน่ะแต่จะไม่ยิ่งกูกอบกันกันเสียงพี่เลยเตียมีเมียเตียเตียกูสาวโลมีเมียตัวบัวยาวตัวละงาฮะยิ่งบัวก็บาลเลยไม่มากับไปลูกพี่มาไม่มาพี่แค่ละเอริเสียตงมาสีมาสิงกับไปดูตุโรลันยูเนตันจิงเกลูกคุณน่าตาบัวงายามี โอ้ถ้าพี่เต็มมาเสียชีละชีละบ่เลยลูกพี่มาแม่สาวพี่ยาป่วยนี่เด็ดเต็มที่บุลาเลยสรุปมาเอริมา
Tajanga, Payasi, Tuaroma. Hobino? Era, Manepia, Masena. Tini Lolo Zero, Pajau, Tilu, Chini Jarale. Pamasona? Jinabila. Dami Alon Tia, Samu Timati. Saunomala. Samasu Darita. Oriya sai binya neji, vedu go vedu jime. Turga le le nyu tobi vibamula, koko go vibamula. Nama tarango miela, dilata mari binya piso yela, vedu go vedu jime. Akuro vibadana nyaneji, kanabanaba. Mieda lama mieula. Pipido, get pipipia da badesa. Tide nyanga. Tiraga. Now can I malaraga? Hey, this happened to check. Hey, get this a legend of Yanaka, Madali, and Tanya would doing a look in. I'm up to dead. Mamma Malayo, Mabosa, the deep Machio, those Zuelona, Wariago, Leka, and Tabido. Divoa, Dikana, Masunya, Gin, Jesu, Amyazo, Amimia, Sobowa, my young needy. Uzindo, the Rogondo, the Rui, Amya, Sontiago, Sound Night Out, Josa Java, Zulu, Taidonian, and Dinya. Dimyane Najazu.